မင်္ဂလာပါ NBC ဟပ်ကနေကြိုဆိုပါတယ်ဒီနေ့ဆက်လက်ပြီးရှင်းလုပ်ပြခြင်းတဲ့အကြောင်းရတော့ component life cycle အကြောင်းလေးဖြစ်ပါတယ်အဲ့တော့ component life cycle အကြောင်းလေးကိုရှင်းမလို့ခင်မှာဘယ်ရလို့ကျွန်တော်တို့အရင်ကြည့်မလဲဆိုရင်အရင်ဘက်ကကျွန်တော်တို့ control lock ထုတ်လိုက်တဲ့အချိန်တိုင်းမှာဘာဖြစ်နေလဲဆိုလို့ရှင် control lock ထုတ်နေတဲ့အချိန်မှာကျွန်တော်နှစ်ချောင်းထွက်နေအောင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ခါကျအဲ့ဒီကောင်ဘာကြောင့်ဖြစ်နေရလဲဆိုတော့လေးကိုကျွန်တော်တို့လည်းတစ်ချက်ရှင်းပြခြင်းပါတယ်အဲ့တော့ဒီမှာဆိုရင်ကြည့်အောင်ဒီကောင်လေးကျွန်တော်ခဏဖြုတ်ထားမယ်ပေါ့နော်ဒီ cinema ဆိုလို့ကျင်ကျွန်တော်တို့ console log ဘာမှထုတ်မထားဘူးပေါ့နော်ဘာမှထုတ်မထားဆိုပြီးကျွန်တော် component demount လေးမသက်လေးတမလာကြောင်းဒီ console log ဒီ component demount ဆိုတဲ့ခေါ်တဲ့မသက်လေးကိုဒီစာလေးကိုထည့်ထားတယ်ပေါ့ဒါတော့ကျွန်တော်တို့ ਨੇ အရင် tutorial မှာဘာကြောင့် demount component demount ခေါ်ရဆိုတာကျွန်တော်တို့ဟိုရှင်းပြခဲ့ပြီးဖြစ်ပါတယ်အခုတော့ကြာအခုထပ်ပြီးပြောခြင်းတဲ့အကြောင်းရပါလဲဆိုတော့ကျွန်တော်တကယ်လို့ console log တစ်ချိန်ထုတ်လိုက်တဲ့အတိုင်းပေါ့နော်ဆိုကြပါစို့ဒီမှာဆိုလို့ကျင်ကျွန်တော်တို့ကဒီ constructor run နဲ့ run ပြီးလို့ချင်းကျွန်တော် render function ခေါ်လိုက်တယ်ပေါ့နော်အဲ့ခေါ်တဲ့အချိန်မှာဒီမှာကျွန်တော်တကယ်လို့ console.log ထုတ်မယ်ဆိုရင်ဆိုတော့ဒီ console.log ဆို data state ဆိုကြပါဦးကျွန်တော်ဒီကောင်ထုတ်မယ်ဆိုလို့ချင်းကျွန်တော်က console.log ကဒီချိန်မဲ့ထုတ်တာဖြစ်ပါတယ် console.log ဒီချိန်ထုတ်တာပြီးမှဘာဖြစ်နေလဲဆိုလို့ချင်းကျွန်တော်ဒီမှာဆိုကြည့်အောင် console.log ကနှစ်ချောင်းပေါ်နေတာဖြစ်ပါတယ်နှစ်ချောင်းပေါ်နေတာဖြစ်ဒီအကြောင်းကတော့ဒီ dim mount method ကိုခေါ်ပြီးတဲ့အချိန်မှာပေါ့နော်အဲ့တော့ဒီကြိမ်းနဲ့ဒီကြောင်းနဲ့ပေါ်ရမယ့်ဟာကိုဒီမှာဆိုလို့ချင်းဒီကလည်း data အတူတူပါပဲဒီကြောင်းရဲ့ data လည်းအတူတူပါဒီနှစ်ကြောင်းက repeat ဖြစ်နေပေါ့နော်အဲ့လိုပဲဒီမှာ data ထည့်ပြီးတဲ့အခါမှာလည်းသူကဒီကြောင်းပေါ်တယ်နောက်ဒီကြောင်းကလည်းအတူတူပဲဖြစ်ပြီးဒါပေမဲ့သူက repeat ဖြစ်နေပေါ့နော်ဘာလို့နှစ်ကြောင်းပေါ်နေရလဲပေါ့နော်တကယ်တမ်းကျတော့ဒီကောင်ကဘာလို့လဲဆိုလို့ချင်း react 16.8.3 မှာပါလာတဲ့ဒီ strict mode ဆိုတဲ့ method လေးကြောင့်ပေါ့နော်သူက strict mode ကဒီ development ရွယ်ချက်တွေပဲကျွန်တော်ထည့်ပေးထားပါ development ရွယ်ချက်ဆိုတော့ဘာလို့ဆိုကျွန်တော် development လုပ်နေတဲ့ချိန်မှာအမှားတွေထပ်ကတော့လုပ်နေတယ်ဒါမှမဟုတ်တခြားသူကကျွန်တော် duplicate ဖြစ်နေတဲ့ package တွေကိုကျွန်တော်သုံးထားတယ် function တွေကိုသုံးထားမျိုးဆိုလို့ချင်းသူကဒီ strict mode ကနေကျွန်တော်တို့ဘာလို့ပြလဲဆိုရင်သူက alert box လေးပြပါဒီမှာ error လေးပြပါဒီကောင်ကတော့မသုံးနေတော့ support mode တွေတော့အပုံစံမျိုးပေါ့နော်ဒီ developer ကိုကူညီဖို့အတွက်ဒီ strict mode တွေထည့်ထားပါအဲ့ stream mode ကနောက်ခါဘာလို့လဲဆိုတော့ running လုပ်တဲ့ method တွေအသေးကြောင်သူက2ချိန်ပြင်ပြ run ပေးပါတယ်။ဒါကြောင့်သူကဘာဖြစ်လဲဆိုလို့ဒီမှာဆိုတော့2ချောင်းပေါ်နေတာဖြစ်ပါတယ်။နောက်ပြီးသူကဘေးမှာပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ react index.jsk ဒီအထဲမှာဒီ browser နဲ့ app ကို rep လုပ်ထားတဲ့ဒီ stream mode လို့ဆိုလိုတာဖြစ်ပါတယ်။အဲ့တော့ဒီ stream mode ကအသေးကြောင်လို့သူက2ချိန်ပြန် run ပေး error မြတ်တက်လာတယ်ဆိုကျွန်တော် deployment လုပ်နေတဲ့အချိန်မှာသူကအဲ့လိုစစ်ပေးပြီးမြေကျွန်တော် production ကို app ကိုလုပ်လိုက်တဲ့ခါမှာ तू ပါမတော်တော့ပေါ့ production မှာတော့ तू ကတော့ဒီချိန်မဲ့ तू က run နေရဖြစ်ပါတယ်ဒါကြောင့်မလို့ तू ကပါလဲဆိုကျွန်တော်တို့ဒီ developer တွေအတွက် development လုပ်တဲ့ခါမှာဒီ warning ပေးဖို့အတွက်တခြားကျွန်တော်တို့သုံးထားတဲ့ဟာမှားနေလို့ရှိရင် warning ပေးထားဖို့အတွက်ဒီ strict mode ကိုထည့်ပေးလိုက်တာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာနှစ်ချောင်းကျွန်တော်တို့မြင်နေရတာဖြစ်ပါတယ် console တော့ဒီချောင်းရိုက်ထုတ်လိုက်တိုင်းနောက်ဒီချောင်းမြင်နေရတာဖြစ်ပါအဲ့တော့အဲ့လိုဒီချောင်းစမ်းကြည့်မယ်ဆိုရင်ဒီ strict mode ကိုကျွန်တော်ဖယ်ထားလို့ရပါတယ်ဒါဆိုလို့ရှိရင် strict mode ကိုဆိုကြလို့ဒီကနေ့ကျွန်တော်remove လုပ်လိုက်မယ်ပေါ့နော်โอเคဒါဆိုလို့ချင်းဒီမှာကြည့်ရကျွန်တော်တို့ဒီကြောင်းစီပဲတွေ့ရတော့မှာဖြစ်ပါဒါတော့ပထမဆုံး initial state ပေါ့နော် initial state နောက်တော့ပြီးရင် component demount method ကိုခေါ်လိုက်တယ် component initial state ကတော့ဒီဟာပေါ့နော်ဒီ state ထဲမှာ constructor နဲ့ initial state ပြီးလို့ရှိရင် component render လုပ်တယ်လုပ်ပြီးတော့ component demount ကိုခေါ်လိုက်တဲ့အခါမှာသူပထမဆုံးချင်း render လုပ်လိုက်တဲ့အချိန်မှာတော့ဒီ console.log က render လုပ်တဲ့အချိန်မှာဒီ state ကဒီ player list က empty ဖြစ်တဲ့အတွက်ဒီကဒီမှာဆိုလို့ချင်းဘာပြလဲဆိုလို့ချင်းဒီမှာ MD ဖြစ်နေတာဒီ player ထဲမှာဘာ data မှမရှိပါဘူးသူတို့ညာလဲအဲ့ဒီထဲမှာ component demount method ကိုခေါ်ရပေါ့နော်ဒီ component demount method ကိုခေါ်တဲ့အခါမှာသူက react ကဒီကောင်ကျွန်တော်တို့ဘေးနေရာမှာ import လုပ်ဆံမလို့ပေါ့အရင် Jira တွေမှာလည်းရှင်းပြထားပါတယ်ဒီ demount ကသူ့ဘာသာတော် auto သူကဒီ import လုပ်မှာဖြစ်ပါတယ် import လုပ်တဲ့အခါမှာသူကဒီမှာဆိုကျွန်တော်တို့login တဲ့ပုံစံရေးလို့ရပါတယ်ဒီမှာဘာရေးထားလဲဆိုလို့ချင်းအပြင် APN ဤ data comment data ခေါ်ပြီးကျွန်တော်တို့ set state ကြီးကို set state နဲ့ကျွန်တော်တို့ player ရဲ့ object ထဲဟို data ထည့်မယ်လို့ကျွန်တော်တို့နဲ့ assign လုပ်လိုက်တာဖြစ်ပါအဲ့လိုလုပ်လိုက်တဲ့အတွက်ကြောင့်ဒီ react မှာသူ set state ရဲ့ body ရဘာဖြစ်လဲဆိုလို့ရှိရင် set state ကိုဒီချိန်ခေါ်တဲ့ကျွန်တော်တို့ကနောက်တစ်ချိန် render ပြန်လုပ်ပါတယ်ဒီ render function ပြန်ခေါ်ပါတယ်အဲ့လိုပြန်ခေါ်တဲ့အတွက်ဘာဖြစ်သွားလဲဆိုလို့ရှိရင်ဒီ console log ကိုနောက်တစ်ချိန်ပြန်ရိုက်ထုတ်လိုက်တဲ့အခါမှာဒီ set state ထဲမှာဒီ player ထဲမှာ data တွေထည့်ထားပြီးသားဖြစ်တဲ့အတွက်ဒီ player ID ဒီအကြောင်းထည့်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော်နောက်တစ်ချိန်သူ့ကိုဒီထုတ်တဲ့ခါမှာ player ထဲမှာ data တွေဝင်လာဖြစ်ပါတယ်အဲ့ဒီနှစ်ခုကိုတော့ရှင်းဖို့လိုပါတယ်အဲ့တော့ဒီဟာလေးရှင်းပြရပါလဲဆိုရင် isoa လို့နှစ်ချောင်းထွက်နေရဘာကြောင့်လဲဆိုလို့ချင်းဒီ react ကျွန်တော်တို့ဒီ strict mode ကိုတုံးထားလို့ပါအဲ့တော့ strict mode ကိုတုံးထားရခုဖယ်ထားတဲ့အတွက်အခုဆိုလို့ချင်းဘာဖြစ်လဲဆိုရင်ကျွန်တော်တို့ဒီကြောင်းလေးပဲမြင်ရတာဖြစ်လောလောဆယ်တော့ကျွန်တော်တို့ဒီ strict mode ကိုခဏဖယ်ထားအောင်မယ်ကျွန်တော်တို့ခု component life cycle တုံးတဲ့ခါမှာပို့ပြီးဒီ console log ကိုရှင်းရှင်းလင်းလင်းမြင်အောင်ပေါ့နော်အဲ့တော့ဆက်သွားကြည့်အောင်ဆက်သွားတဲ့အခါမှာဘာလေးဆက်ပြီးတော့သွားမလဲဆိုလို့ချင်းရင်ခုလေ့လာမယ် component life cycle ပေါ့နော်
အဲ့တော့ဒါဒီမှာဆိုကြည့်အောင် component life cycle မှာဆိုရဲ့မှာဆိုလို့ရှိရင်ရင်ပါရှင်နေမှာတော့ကျွန်တော်တို့ဒီတခြားခက်ခဲတဲ့အရာတွေအာကျွန်တော်တို့လေ့လာတယ်မှတ်ရတယ်နည်းနည်းများတယ်ပေါ့နော် developer တွေနောက်ပိုင်း complaint များလို့လားမသိဘူးဒီကောင်ကဒီအဲ့လိုမျိုးခက်ခဲခဲမမှန်အောင်သူကအာရှင်းထုတ်လိုက်တယ်ပေါ့နော် issue ဟာရယ်ဆိုလို့ရှိရင်ဒါကြောင့်တော့အခုအနေထားမှာဆိုကျွန်တော်တို့နေ project တွေရေးတဲ့အခါမှာဒီ component demo နဲ့ component တွေ update တို့နောက်ချက် component update ကနောက်ခုပါလဲဆိုရင် component ဒီပေါ့နော် component ဝယ် amount ဆိုတဲ့ဟာလေးတိထားရယ်ဆိုလို့ရှိရင်ကျွန်တော် project တွေမှာအများကြီးရေးလို့ရပါတယ်ဒါကြောင့်မကျွန်တော်တို့တိထားတဲ့အရာလေးကိုရေးလေးလာလို့အဲ့ဘာဆိုလို့လဲဆိုလို့ရှင်ဒီမှာဆိုချိုးကြပါကျွန်တော်ဒီမှာ component လို့ရိုက်ထည့်လိုက်မယ်ပေါ့နော်ကျွန်တော်ဟို plugin လေး install တစ်ခုလုပ်ထားရပေါ့ဒါကြောင့်မို့ဒီမှာဆိုလို့ deprecate အရင်ကလို့ဒါ ਈ ပဲကျွန်တော်တို့သိရတယ်ပေါ့နော်ဒါ ਈ တည်းမှာပါရေးလို့ရတယ်ပေါ့အဲ့တော့ကြည့်တူ deprecate ဖြစ်တဲ့သွားတဲ့ method လေးကိုသူကဘာလုပ်ပြီးလားလို့ဆိုရင်ဒီဟာလေးအဲ့တော့ဒီဟာလေးကျွန်တော်တို့နေမလေ့လာတော့ပါဘူးဘာကြောင့်လဲဆိုတော့ဒါ ਈ က deprecate ဖြစ်သွားပြီးကျွန်တော်တို့နေဟိုဟိုတုံးစရာလည်းမလိုတော့ဘူးဒါကြောင့်တော့ကျွန်တော်တို့နေဒီအသုံးများတဲ့ဟာလေးနောက်အရေးကြီးတဲ့လေ့လာမယ့်ဟာလေးပဲဆက်လေ့လာပါမယ်နော်အဲ့ဟာကတော့ဘာလဲဆိုလို့ရှင်ဒီသုံးခုပဲဖြစ်ပါတယ်အဲ့ဒါဘာလဲဆိုရင် component demo ရယ် component ဒီ update ရယ်နောက် component where amount ရယ်အဲ့တော့ where amount ကလည်းသူကပုံမှန်တိုင်းဆိုလို့ရှင်ကျွန်တော်တို့အနေနဲ့ဟိုအသုံးဟိုနေတယ်ပေါ့နော်ကိုယ့်ကိုလိုချင်တဲ့ခါကျမှကိုယ့်ဘာတော့တစ်ခုလိုချင်တဲ့ခါကျမှအများကြီးထပ်ပြီးသုံးလို့ရတယ်ပေါ့အဲ့တော့ခါကျတော့ကျွန်တော်တို့ဒီခုအဓိကလေ့လာမှာဘာလဲ component demo ရယ် component ဒီ update ရယ်နောက် should component update ဆိုတဲ့အပိုင်းဖြစ်ပါတယ်ဒီ m mount လေးနဲ့ဒီ w mount လေးနဲ့ပြီးလို့ရှင်ကျွန်တော် component လေးကို children component လေး create လုပ်ပြီးတော့ကျွန်တော် m component where m mount ကဘာလုပ်တယ်ဆိုတာအဓိကကတော့ဒီ component life cycle ဆိုတဲ့အချိန်ဘာပြီးရင်ဘာလုပ်တယ်ဆိုတာကျွန်တော်တို့ကအရင်တိအောင်လေ့လာမှာဖြစ်ပါတယ် basic အနေနဲ့တိသွားပြီဆိုလို့ရှင်ဘယ်အချိန်မှာဘာလုပ်ရမလဲဆိုတာကိုယ့်ဘာတော့ကိုယ့်ရဲ့လိုအပ်တဲ့ဒီ project လိုအပ်တဲ့ပုံပေါ်မှာဘူတည်ပြီးတော့ကိုယ်ကဆုံးဖြတ်ပြီးကိုယ့်ကိုယ်တူရေးနိုင်မှာဖြစ်ပါတယ်အဲ့ဒါခါကျတော့ promo ဆုံးစနေနဲ့ကြည့်အောင် component demo တော့တကယ်တမ်းကျကျွန်တော်တို့သုံးခဲ့ပြီးသားဖြစ်ပါတယ်အရင် tutorial မှာအဲ့ဒါဘာလဲဆိုလို့ရှင်ဒီမှာ component demo ပေါ့နော်ကျွန်တော်တို့နေ APN နေ data ကိုခေါ်တယ်ပြီးလို့ရှိရင် set state ထဲမှာ update လုပ်လိုက်တယ်အဲ့လိုလုပ်လိုက်ပြီးတော့ကျွန်တော်တို့နေ filter လုပ်တဲ့ function လေးကျွန်တော်တို့အရင်video တွေမှာကျွန်တော်တို့ practice လုပ်ခဲ့ပေါ့နော်အဲ့တော့ခါကျတော့ဒီမှာဆိုစက်ကြည့်အောင် component demo ကဘယ်ချိန်မှာဘယ်လိုချိန်မှာအလုပ်လုပ်လဲဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံးဒီကျွန်တော်တို့ app ကို run လိုက်ပြီးဆိုတော့ဒီမှာ mounting state ဆိုတဲ့ mounting လို့လုပ်တဲ့အခါမှာသူကဘာလို့ဆိုပထမဆုံး constructor ကိုခေါ်တယ်အဲ့တော့ခါကျတော့ဒီ constructor ကို initialize လုပ်ရတယ်ပေါ့နော်ဒီ constructor ထဲမှာကျွန်တော်တို့ဘာတွေပဲကျွန်တော်တို့ရေးခဲ့ရေးခဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီကဒီအနေထားမှာကျွန်တော်တို့ state တစ်ခုချိန်ညာခဲ့ရပါတော့ state ထဲမှာဆို player player ထဲမှာဆို empty search b ထဲမှာဆို variable ထဲမှာဆိုဒီ empty now is locking ကိုကျွန်တော်တို့ true လို့ပေးခဲ့ပါတော့အဲ့ဆိုလို့ရှိရင်အဲ့ဒီသွားတဲ့ state တွေအဲ့လိုပဲပြီးတဲ့ခါမှာသူက random method ကိုခေါ်တယ် random method ကိုခေါ်တယ်ဆိုတော့ဒီကျွန်တော် random ထဲမှာချိုတင်ပြီးတော့ပေါ့နော် integer state မှာဘာတွေလောက်ခဲ့လဲပေါ့ဒီ random method ကိုသူကနေပြီးတော့ဒီခေါ်လိုက်တယ်ပေါ့နော်ခေါ်လိုက်တော့ကျွန်တော်တို့နေဒီထဲမှာဒီတက်တက်လာကြမှာဘာလေးလုံးစေခြင်းလဲပေါ့ကိုယ့်ဘာတော့ရေးလို့ရအရင်ဘာတော့လည်းကျွန်တော်တို့အနေနဲ့ဒီသူ render တစ်ချက်ခုံလိုက်တိုင်းကျွန်တော်တို့ဟို render တစ်ချက် render method ကိုခေါ်လိုက်တိုင်းဘာလုံးစေခြင်းလို့လဲဆိုလို့ရှိရင် filter လုပ်ခြင်းတဲ့အတွက်အာဒီမှာ filter လေးကိုကျွန်တော်တို့ထည့်ရေးခဲ့ပေါ့နော်အဲ့တော့ခါကျတော့နောက်တစ်ခုကကြဒီအောက်မှာဒီဟာတွေကိုသူက render နေအလုပ်လုပ်မယ်ပေါ့အဲ့တော့ react ကဆိုခဲ့တဲ့အတိုင်း budget drone ဖြစ်တယ် budget drone ပြတူ budget drone မှာကျွန်တော်တို့ပုံစံချထားတဲ့အတိုင်းကျွန်တော်တို့ css တွေလုပ်စေခြင်းတဲ့အတိုင်းသူကကျွန်တော်တို့ design ဖော်ထားတဲ့အတိုင်းပုံစံရပြီဆိုရင်သူကဒီ react drone update လုပ်ပါနော် ref ဆိုတာလေးတော့နောက်ပိုင်းမှာတက်တက်ရှင်းပါမယ်အဲ့တော့ react drone update လုပ်တယ် update လုပ်ပြီးလို့ရှင်သူတာဝန်ပြီးဆိုရင် component demo method ကခေါ်လိုက်တယ်ပေါ့နော်အဲ့ component demo method ကဘယ်ဟာလဲဆိုရင်ကျွန်တော်တို့ခုရေးထားတဲ့ဒီ apn ခေါ်တဲ့ method လေးပေါ့ဆိုခဲ့တဲ့အတိုင်းဒီကောင်ကကျွန်တော်တို့နေရဲ့import လုပ်ဆရာမလို့ဒီ react ကနေသူ့ဘာလို့ automate import လုပ်မယ်ပေါ့နော်အဲ့တော့အဲ့လေကျွန်တော်တို့ဒီမှာ run ကြည့်လိုက်တဲ့ခါမှာဆိုရင်မြင်ရပါလိမ့်မယ်ပထမဆုံးအနေနဲ့ constructor ခေါ်တဲ့ပြီးတဲ့ခါမှာအကုန်လုံး render လုပ်ပြီးတဲ့ခါသူကဘာဖြစ်လဲဆို component demo ဒီ home တို့ဒီဟာတွေကတော့ကျွန်တော်တို့ဒီထဲမှာသတ်မှတ်ထားခဲ့တဲ့ဟာတွေပေါ့နော်ဒီကျွန်တော်တို့အရင် tutorial react drone ကိုလုပ်တဲ့ကတော့ဒီဟာတွေကျွန်တော်သတ်မှတ်ထားတဲ့ဟာတွေကသူကနေသူပေါ်ပြီးသားပေါ့အဲ့ဒါပြီးတဲ့ခါမှာသူကဘာလဲဆိုလို့ချင်း component demo method လေးကိုခေါ်လိုက်တယ်ခေါ်လိုက်တဲ့အတွက်သူကဘာဖြစ်သွားလဲဆိုရင်ဒီမှာ data တွေကိုသူက set state တွေကိုထည့်လိုက်တယ်ပေါ့ဒါကတော့သူရဲ့ flow ပေါ့နော်ဟုတ်ပြီအဲ့တော့ခါကျတော့အခုကကျွန်တော်တို့ကဘာလေ့လာမလဲဆိုလို့ချင်း component demo ကိုပြင်ရှင်းမှအလုပ်လုပ်လဲဆိုတော့ကျွန်တော်တို့သိသွားအဲ့တော့ခါကျနောက်တစ်ခုဆက်သွားအောင် component di update ကဘေးရှင်းမှာလုပ်လို့လေအဲ့တော့ component di update ကလေသူကဘာလဲဆိုလို့ရှိရင်ပုံမှန်တိုင်းမှာကျွန်တော်တို့ဒီ state ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့နေဟာနောက်တစ်ခါ render လုပ်ဖို့ဆိုရင်သူကဒီကျွန်တော်တို့ react မှာ react ကဆိုခဲ့တဲ့အတိုင်းပဲ page ပေါ်မှာသူကဘေးကျွန်တော်တို့ကဘေး data ကိုပြင်ချင်တယ်လို့လာပြောလိုက်အဲ့ဒီအပိုင်းလေးကိုပဲသွားပြီးပြင်တာဖြစ်ပါတယ်ဒါကြောင့်သူက performance အရင်ကောင်းတာပြအဲ့တော့သူကဘာစစ်လဲဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်လိုက်လဲ new process ဒီ process ဆိုတဲ့ဒီကျွန်တော်တို့ထည့်ထားတဲ့ဒီ data တွေတခုခု change ချက်ရှိလာသူကစစ်ပါတယ်ဒီ state ထဲမှာဒီ proc change ချက်ရှိရင်သူက re-render ပြန်လုပ်ပါတယ်အဲအကြောင်းသူက new proc change ချက်ရှိလာလို့တစ်ချက်စစ်တယ်စစ်တယ် change ချက်ရှိရဆိုလို့ရှိရင် render လုပ်တယ် or ဒါမှမဟုတ်ကျွန်တော်တို့က set state ကိုခေါ်လာ set state ကိုခေါ်လိုက်တဲ့ဆိုလို့ရှိရင်သူက render နောက်တစ်ချိန်ပြန်လုပ်တယ်ဒါမှမဟုတ်ကျွန်တော်တို့ကိုယ်တိုင် force update ပေးပြီးလုပ်ခိုင်းတာလုပ်တယ်ဆိုရင်ဒီ render method ပေါ့နော်ဒီဟာကိုတစ်ချိန်ပြန်လုပ်ခိုင်းတယ်ပြီးရင်တော့ generate state ကတော့အတူတူပါပဲ generate state ပြန်ဘယ်လိုလဲဆိုလို့ရှိရင်ဒီမှာ react
သူကပြီးလို့ရှိရင် runner လုပ်ပြီးရင် react dome ကို update လုပ်တယ်ပြီးလို့ရှိရင်ဒီက community update ဖြစ်သွားတယ်ပေါ့နော်အဲ့မျိုးကျွန်တော်တို့တိဖို့အတွက်ကျွန်တော်တို့ထပ်ပြီးတော့ကျွန်တော်တို့ download code လေးတစ်ခုရေးကြည့်မယ်အဲ့ဒါဘာလဲဆိုလို့ချင်း component demo ကိုကျွန်တော်ပြီးသွားပြီအဲ့ဆိုရင်ကျွန်တော် community update ကိုခေါ်ကြည့်မယ်ပေါ့နော် cmbo အလေးရနေ component ဒီ update method လေးကျွန်တော်ခေါ်ကြည့်မယ်အဲ့တော့ခါကျတော့ဒီမှာဆိုရင်ထုံးစံတိုင်းပဲဒီထက်မှ console.log လေးကျွန်တော်ထည့်ထားမယ် console.log လေး component ဒီ update ပေါ့နော်ဒီ update အဲ့တော့ component update အဲ့တော့ဒီကောင်ကျွန်တော်မစေးသေးဘူးပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်ပြန်ကြည့်ရအောင်ဆိုတော့ကျွန်တော်တို့ဒီ demo ဖြစ်တဲ့အတွက် demo method ကိုခေါ်လိုက်တယ်ဒီချိန်မှာကျွန်တော်စေးလိုက်တယ်ဆိုလို့ချင်းသူက the update method လေးကိုတွဲပြီးခေါ်ပါလိမ့်မယ်ဘာကြောင့်လဲဆိုလို့ရှိရင်ဘေးကောင်ကြောင့်လဲဆိုတော့ကျွန်တော်တို့ရတဲ့ချက်ပြန်စစ်လို့ရပါတယ်သူကြည့်အောင် component initialize လုပ်တဲ့ empty demo လုပ်ပြီးတော့ data ထည့်ဖြင့် the update method ကိုသူကတခါတည်းခေါ်လိုက်တယ်ဘာကြောင့် the update ကိုခေါ်လဲဆိုလို့ချင်းကျွန်တော်ပုံမှန်သွားကြည့်အောင်ပုံမှန်သွားကြည့်အောင်အဲ့တော့ the update ကဘေးချိန်မှာခေါ်လဲဆို new proc ချိန်တဲ့ခါမှာခေါ်လဲဆို new proc ကလည်းကျွန်တော်တို့အနေနဲ့ဘေးဆိုတော့ကျွန်တော်တို့ဒီထည့်ခဲ့တဲ့ချက်ဒီမှာကျွန်တော်တို့ဘာခေါ်လဲ set state လေးကိုခေါ်လိုက်တယ်ဘေးမှာခေါ်လိုက်တယ်ဆိုတော့ကျွန်တော်တို့ဒီ demo လို့တော့ကျွန်တော်တို့ set state ကိုခေါ်လိုက်တဲ့အတွက်သူက component demo ကဒီ set state ကိုခေါ်လိုက်တဲ့အချိန်ဒါမှမဟုတ် property ပြောင်းတဲ့အချိန်မှာသူကဒီဟိုဘယ်လိုပြောမလဲဟိုပြန်ပြီးတော့ render လုပ်တယ်လို့ပြောတယ်အဲ့တော့ကျွန်တော်သူကဒီ demo method လေးကိုခေါ်လိုက်တာပါဒါကြောင့်ကျွန်တော်တို့အနေနဲ့ဘာလေးတွေ့ရလဲဆိုလို့ရှိရင်ဒီ component ရဲ့ဒီကျွန်တော်တို့ console.log ထုတ်ထားတဲ့ component date update ဆိုတဲ့အရာလေးကိုကျွန်တော်တို့ဒီမှာပြန်ပြီးတော့ console log မှာမြင်ရတာဖြစ်ပါတယ်တကယ်တော့သူအဲ့တော့ခါကျပြန်ချင်းအောင်ပြောရမယ်ဆိုလို့ရှိရင်ဒီထက်က data တစ်ခုခုပြောင်းသွားပြီ new proc ပြောင်းသွားပဲဖြစ်ပြီး set state လောက်လိုက်တဲ့အခါပဲဖြစ်ဖြစ်ဒီကောင်လေးကကျွန်တော်တို့ dig update ကိုခေါ်ပါအဲ့ချိန်မှာကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့အဲ့ဒါဆိုရင်ဒီကောင် demount ပြီးသွားပြီနောက်ဆုံးဒီ update ရောက်လာတဲ့အခါမှာကျွန်တော်တို့နေနောက်ထပ်ထပ်ပြီး API နေထပ်ခေါ်ရင်တာလား data တွေ twin ထုတ်လို့ရှင်တာလားဖြည့်ရှင်တာလားကိုရေးချင်တဲ့ function တွေကိုဒီမှာဒီပေါ်ပုံစံမျိုးပြန်ရေးလို့ရပါတယ်ဒါတော့ကိုယ့်ရဲ့ project လိုအပ်ချက်ပေါ့နော်အဲ့တော့ခါကျကျွန်တော်တို့နေဒီမှာ site cycle ကိုကြည့်ပြီးဆိုလို့ချင်းဒီ mounting လုပ်တဲ့ဟာကိုတည်ပြီးနောက် updating လုပ်တဲ့ခါ updating and page မှာလုပ်လေဆိုတော့ကျွန်တော်တို့အနေနဲ့ထပ်ပြီးနေတာလားအဲ့နှစ်ခုရသွားပြီဆိုလို့ချင်းတကယ်တမ်းကျကျွန်တော်တို့တော်တော်များများရေးလို့ရနေပါပြီနောက် mounting ရတာကျကျွန်တော်နောက်ဆုံးအနေနဲ့လာမှာပေါ့နော်လောလောဆယ်တော့ကျွန်တော်တို့နေ component date mount တည်တယ် component date update ကိုတည်တယ်ပေါ့နော်အဲ့တော့နောက်တစ်ခုပါလာပြောဆိုလို့ချင်းရေးကြည့်တာပေါ့နော် shoot component update ပန်းကျွန်တော်ဆက်သွားကြမယ် shoot component update ကဘာလုပ်လာလဲဆိုလို့ချင်းသူအဓိကတော့ဒီကဒီ real performance အတွက်ပဲပေါ့နော် real performance အတွက်ပဲတကယ်တမ်းကျတော့ကျွန်တော်တို့နေဆိုကြပါဆိုဒီပုံမှာ data တွေက data ရဒါပဲကျွန်တော်တို့နေဒီဥပမာ user click နှိပ်လိုက်တယ်ဆိုလို့ချင်းဒီ page က data ကအတူတူပဲပြနေမယ်ဆိုလို့ချင်းဆိုကြပါဆိုဘာမှမပြောင်းလဲဘူးဆိုလို့ချင်းကျွန်တော်တို့နေထပ်ပြီးတော့ဟုတ်ပြီကို re render လုပ်ခိုင်းစရာမလိုဘူးပေါ့နော်အဲ့ဒါလေးကိုဒီပို့ဆိုလို့ရှိရင်ကျွန်တော်တို့လည်းဘာလုပ်ရမလဲဆိုရင်ကုတ်လေးနည်းနည်းထပ်ထည့်ရမယ်အဲ့ဒါလေးကိုရေးရင်ကြည့်လိုက်တဲ့ခါကျမှပို့ပြီးတော့မြင်လာမှာပေါ့နော်အဲ့လိုထပ်ထည့်ဖို့ဆိုလို့ရှိရင်ကျွန်တော်ဒီထဲမှာဘာလုပ်လိုက်မလဲဆိုရင်ဥပမာ property တစ်ခုထပ်ပြီးကြီးညာလိုက်မယ်ပေါ့နော်ဆိုကြပါဆို name ပဲကျွန်တော်ကြီးညာလိုက်မယ် name ကဘာလဲဆိုရင် id version ဟဲ့ပေါ့နော် id version ကလို့ကျွန်တော်ထည့်လိုက်တယ်ထည့်လိုက်တော့ဒီ name လေးကိုကျွန်တော်ရိုက်ထုတ်ထားမယ်ပေါ့နော်ဒီချိန်တဲ့နေရာမှာရောက်တော့ဒီမှာရိုက်ထည့်ထားမယ်သူ့ကိုပို့ပြီးမြင်တော့ h1 နဲ့ကျွန်တော်ရိုက်ထည့်လိုက်မယ်ဒီဒီဒီ GSS ဖြစ်တဲ့အတွက်ဒီ bracket တုံးဝင် bracket ထဲမှာထည့်မယ်အဲ့တော့ VT ရထည့်မှာလဲဆိုတော့ကျွန်တော်ထက်မှာ state ကကျညာရထည့်ရ name ကိုကျွန်တော်ထည့်လိုက်မယ် distro state တော့ name ကိုကျွန်တော်ထည့်လိုက်မယ်ဒါဆိုလို့ချင်းကျွန်တော်ပါဠိပုံလေးလေးကြည့်အောင် identification ရဆိုတဲ့ဟာလေးပုံလေးပါအဲ့တော့နောက်တစ်ခုကပါလဲကျွန်တော်ဒီမှာ pattern လေးတစ်ခုထည့်မယ်အဲ့ pattern လေးနှိပ်လိုက်တဲ့ခါမှာဒီ identification ရဲ့ text clear ပြောင်းသွားမှာပေါ့နော်ဒါကကျွန်တော်အချိန်ကျူတွေမှာလည်းရေးခဲ့ပြီးတော့ပါအဲ့တော့ကျွန်တော်ဒါလေးကိုရေးမယ်ဆိုရင် view ဒီ pattern ပေါ့နော် view ဒီ one pattern JSX ပုံစံနဲ့ရေးမှဖြစ်တဲ့ C ကအကြည့်ပါဟို clip မှာအဲ့တော့ခါကျတော့ဒီမှာကျွန်တော် arrow function နဲ့သူပြန်ခေါ်လိုက်မယ်ချစ်ချစ်မဲ့ button import လုပ်ချင်တာဖြစ်တဲ့အတွက်အဲ့တော့ခါကျတော့ဒီမှာ base ဘာလို့မလဲဆို dot set state ပေါ့နော်ဒီမှာလဲကျွန်တော် dot set state ကိုပြန်ခေါ်ပါပြီပြီးရင် name ကိုပြောင်းချင်တာဖြစ်တဲ့အတွက်သူ့ရဲ့ name နဲ့ကနေပြီးတော့ဆိုကြပါစို့ hello လို့ကျွန်တော်ပြောင်းလိုက်မယ်ပြောင်းလိုက်တယ်ဆိုရင်ရမယ်ပြီးရင်သူ့ရဲ့ page ပါမယ်ပေါ့နော် button page ပါဆိုတော့ chain name လို့ကျွန်တော်ပေးလိုက်မယ်ပေါ့နော်အဲ့ဆိုရင်ကြည့်အောင်chain name လို့ကြည့်လိုက်မယ်ဆိုကျွန်တော်တို့ဒီပုံမှာဒီ chain name ဆိုပေါ့ဒီကျွန်တော်ဒီအချိန်မှာတကယ်လို့ chain name ကိုနှိမ့်လိုက်လေကြာရင်ဘာပေါင်းပြောင်းသွားမလဲဆိုကျွန်တော်ဒီမှာ name ကို default hello လို့ပေးခဲ့ရဖြစ်ပါတယ် hello လို့ပေးခဲ့ရဖြစ်တဲ့အတွက်ဒီ id beijing hack ကနေပြီးတော့ဒီ hello လို့ပြောင်းသွားမှာဖြစ်ပါတယ်အဲ့တော့တစ်ချက်ကြည့်အောင် id beijing က hello လို့ပြောင်းအဲ့လိုပြောင်းသွားတဲ့အခါမှာဘာဖြစ်သွားလဲဆိုဒီမှာနောက်တစ်ချိန် render ပြန်လုပ်တော့တွေ့ရပါလိမ့်မယ်အဲ့တော့ဒီမှာပေါ့အဲ့တော့ကျွန်တော်တစ်ချက်နေတိုင်းတူတစ်ချိန် render လုပ်မှာဖြစ်ပါတယ်အဲ့တော့တစ်ချက်နေတိုင်းတစ်ချိန် render ဖြစ်မှာပြပါဒီမှာဆိုကျွန်တော် logic ကိုအခုဆက်ပြီးတော့ implement လုပ်မယ် logic ကိုကြည့်အောင်တကယ်လို့ကျွန်တော်ဒီမှာလဲကျွန်တော် name hello ပဲဖြစ်တယ်ဒီမှာလဲကျွန်တော် name ပဲကျန်နေဟာလေအတူတူပဲဒီနှစ်ခုက identical ဖြစ်တယ်ထပ်တူကြရနေပေါ့နော်အဲ့တော့ခါကျတော့ကြည့်အောင်ဒီဟာကဒီ data ရဲ့တူနေဆိုကျွန်တော်ဘာကြောင့်နောက်ပြန်ထပ်ပြီးတော့သူ့ကို render ပြန်လုပ်ခိုင်းမလဲဒ
ဒါဆိုလို့ရှိရင်ကျွန်တော်တို့တူနေရယူထက်ခါတကရန်ဒါလုတ်ခိုင်းနေတဲ့အတွက်ကျွန်တော်တို့ performance တွေဒီဟာမကောင်းဘောเนาะအဲ့တော့ performance တွေမကောင်းအဲ့တော့ကြာဘာလို့ရမလဲဆိုတကယ်လို့မြန် hello ပဲဖြစ်နေရကျွန်တော်တို့ကဘာလို့လဲဆိုတော့ဒီမှာကျွန်တော် default က hello သွားထည့်ထားအဲ့တော့ကျွန်တော်ဘယ်နဲ့ချိန်မနှိမ့်နေသူကဘာဖြစ်မလဲဆိုလို့ရှိရင်ဒီချိန်နှိမ့်ဆိုလဲ hello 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 ပဲသူကထပ်ပေါ်နေမှာဒါဆိုလို့ရှိရင်ကြာကျွန်တော်တို့ page ပေါ်မှာဘာမှပြောင်းလဲတော့မရှိဘူးဒီကဒီကောင်လည်း hello ပဲဖြစ်နေအဲ့ကျွန်တော်ထပ်နှိမ့်တဲ့အခါမှာလည်း hello ပဲဖြစ်နေဒါတော့ကျွန်တော် logic တဘောတရားကိုလေ့လာတကယ်တမ်းကြောက်အပြင်မှာဆိုလဲအဲ့လိုမျိုးပြောချင် user နှိမ့်လိုက်ပြီမဲ့ဒီ data ကဘာမှပြောင်းလဲမှုမရှိဘူးဆိုလို့ချင်းကျွန်တော်တို့နေဒီ page ကိုဒီ page ကိုဒီနောက်က react နဲ့ re-render လုပ်တဲ့ function ကိုထပ်ပြီးတော့မခေါ်ခံရဘူးပေါ့နော်။ဘာကြောင့်လဲဆိုရင် performance အတွက်ပေါ့ကျွန်တော်တို့နေတခြားဟာကြီးလည်းအများကြီးရှိနေတယ်။အဲ့တော့အဲ့လိုထပ်ခါထပ်ခါကျွန်တော်တို့နေဒီမှာလုပ်မယ်ဆိုလို့ချင်းနေ့တိုင်းတစ်ချက်နေ့တိုင်းတော့ re-render ဖြစ်နေမှာဆိုရင်အဲ့ဒီဟာကဟာကျွန်တော်တို့ performance တော့မကောင်းဘူးပေါ့နော်အဲ့ဒီပုံစံမျိုး prevent လုပ်ဖို့အတွက်ဆိုတော့ကျွန်တော်တို့အနေနဲ့ဘာသုံးလို့ရလဲဆိုလို့ရှိရင်ဒီ shift component update လို့ဟာကျွန်တော်တို့သုံးလို့ရတကယ်တမ်းကျတော့ကျွန်တော်တို့ကဒီ component ကို update လုပ်နေတာဖြစ်ပါတယ်အဲ့တော့ update လုပ်နေတာဒီဟာတော့ကြာတိတိလေးမလို့တိတ်မတိကြပဲနောက်ပိုင်းကျရင်ကျွန်တော်တို့အကြီးကြီးရေးလာတဲ့အခါမှာ data တွေကတူနေရဆိုလို့ချင်းထပ်ခါထပ်ခါ update လုပ်တာကျွန်တော်တို့အနေနဲ့ဒီရှောင်ချရမှာဖြစ်ပါအဲ့လိုဟာမျိုးprevent လုပ်ဖို့အတွက်ဆိုကျွန်တော်တို့ဘာရေးရမလဲဆိုလို့ရှိရင်ဒီ shift component update ဆိုတဲ့အပန်ချင်းလေးကိုသုံးရမှာဖြစ်ပါတယ်အဲ့တော့ကြဘလို့ရေးလို့ရလဲဆိုတော့ကျွန်တော်တို့ကြည့်ကြည့်အောင်အဲ့တော့အရင်ဆုံးဘာလို့ရမလဲဆိုလို့ရှိရင်ဒါကိုကျွန်တော်ဟိုဘာလို့လဲမယ်ပေါ့နော်သူပြန်ပြီး clear လုပ်လိုက်မယ်ပြီးရတော့ကျွန်တော်တို့ပြန်နှိမ့်လိုက်နောက်တစ်ချိန်ပြန်နှိမ့်မှာဒါဆိုလို့ဒီနှစ်ခုကတူနေရတူနေလို့ချင်းကျွန်တော်တို့လည်း update မလုပ်ပါနဲ့လို့ကျွန်တော်တို့လည်း instruction ပေးရမှာဖြစ်ပါတယ်အဲ့လို instruction ပေးနိုင်ဖို့အတွက် shift component update ဆိုတဲ့ function လေးကိုသုံးပါမယ်အဲ့ဘလို့သုံးလဲဆိုတော့ကျွန်တော်ကြည့်အောင်အဲ့တော့သူကလည်းရှင်းပါလေဒီအောက်ကနေပြောသူကလည်းဒီ life cycle တွေကတခုဖြစ်တဲ့အတွက်သူရေးလိုက်မယ် shift component update ပေါ့နော် shift shift component update ကိုကျွန်တော်တုံးလိုက်မယ်တုံးလိုက်တဲ့အခါမှာသူထဲကသူက parameter နှလုံးလက်ခံတယ်ဘာလဲဆိုလို့ချင်းကျွန်တော်တို့ကဒီမှာဆိုကြည့်ရအောင်ဒီပထမတစ်ခုနဲ့ဒုတိယတစ်ခုကိုနှိုင်းချင်မှာဖြစ်ပါတယ်အဲ့တော့ခါပထမတစ်ခုချိန်မှာဆိုလို့ချင်းတော့ဒီကောင်ကဆိုလို့ကြောက်ကျွန်တော်ပြန်ပြီးတော့ဒီကောင်ကိုခွာလို့လိုက်မယ်reload ပြန်လုပ်လိုက်မယ် reload ပြန်လုပ်လိုက်လို့ရှိရင်ဟုတ်တယ်အဲ့တော့ခါကြတော့ဒီနှစ်ခုပေါ့နော်အဲ့တော့ဒါဒီကောင်ကကြတော့ initial state ဒီကောင်ကကြတော့ဟာ NDP ချင်းအဲ့တော့ကျွန်တော်ခုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီကောင်ကဘာဖြစ်သွားပြီလဲဆိုတော့ဒီကောင်က low reset လက်ရှိ value ဖြစ်သွားပြီပေါ့နော်ဒီ value နဲ့နောက်ဝင်လာမဲ့ value ပေါ့အဲ့မျိုးကျွန်တော်တို့နှိုင်းချင်တဲ့ပုံစံသွားမှာဖြစ်ပါတယ်အဲ့တော့ခါကြတော့ react မှာဘာရှိလဲဆိုလို့ရှိရင်သူကနှစ်ခုနဲ့နှိုင်းချင်လို့ရတယ်တစ်ခုကဘာလဲဆိုရင် props နဲ့နှိုင်းချင်လို့ရတယ်နောက်တစ်ခုက state နဲ့နှိုင်းချင်လို့ရတယ်ကျွန်တော်တို့ကအခုအချိန်မှာ state ပုံမှာမိခိုးပြီးလုပ်နေတာဖြစ်တယ်အဲ့တော့ဒီ children component မှာဒီမှာဆိုရင်တော့ကျွန်တော်တို့ prop ပုံမှာမိခိုးပြီးတဲ့လုပ်ရတယ်ဒါပေမဲ့ဒီကကျွန်တော်တို့ app ထဲမှာရေးနေတယ် app ထဲမှာဒီပေါ့နော် higher order HOC လို့ခေါ်တယ် HOC ကနောက်ပိုင်းကျရင်ဘာလဲထားတာ HOC ရဲ့အခြေောက်ကတော့ higher order component ပေါ့အဓိကကျွန်တော်တို့ဒီ higher order component ပုံစံမျိုးဒီ at level အမြင့်ဆုံးမှာကျွန်တော်လုပ်နေတာဖြစ်တဲ့အတွက်ကျွန်တော်နေဒီမှာဆိုရင်ကျွန်တော်ဘာသုံးမလဲဆိုရင် state ကိုပဲသုံးမှာဖြစ်ပါတယ်အဲ့တော့ကြာဒီမှာဆိုလို့ရှိရင် तू อ่ะ parameter နှလုံးလက်ခံတယ်လို့ပြောတယ်။ဘာလဲဆိုရင်ပထမတစ်ခုက तू อ่ะသူ့မှာဘာ net pros လို့ရှိရယ်။နောက်တစ်ခုက net state ဆိုတော့ရှိရယ်။ဒီ net state ဆိုတော့ရှိရယ်။အဲ့တော့ pros နဲ့ကျွန်တော်တို့တင်တဲ့ filter လောက်ချင်တာလားဒီ state နဲ့ filter လောက်ချင်တာလားသာကိုဘာတော့ကိုရွေးချယ်ဆုံးဖြတ်လို့ရပါဘူး။အဲ့တော့ဒီ function ကဘာလဲဆိုရင်အဓိကဘာ return ပြန်ပြီးလဲဆိုရင် true or false return ပြန်ပြီးပေါ့နော်။return diru2 or avlsc4 ပြန်ပြီးရပေါ့။ return 2ကိုဘောပြန်ပြီးအဲ့တော့သုံးတယ်ပုံစံဘယ်လိုလဲဆိုတော့ return 2ဒီ are you two ပေါ့နော် two or နောက်တစ်ခုကဘာလဲဆိုရင်ဒီနောက်တဲ့ return false နော်တခုပေါ့နော်ဒီနှစ်ခုအကြောင်းလေးကအကြောင်းပေါ့အဲ့လိုပြန်ပြရမှာပြန်ပြရတဲ့ခါမှာကျွန်တော်တို့အနေနဲ့ဒီ return two ဆိုလို့ရှိရင်သူကဘာဖြစ်လဲဆိုတော့အမြဲတမ်း component ကို update လုပ်နေပါမယ်လို့ကျွန်တော်တို့ကပြောတဲ့တပေါ့အဲ့ဆိုခါကျဒီကကျွန်တော်တို့တစ်ချက်နားလေးအောင်ကြည့်အောင်ဒီမှာဆိုလို့ရှိရင်ဘယ်လောက်နေနေသူကဒီ component ကို update လုပ်ပေးမှာလို့တကယ်ဒါပေမဲ့ကျွန်တော်တို့ကဒီမှာကျွန်တော်တို့က return ကို false လာပြန်ပြီးလိုက်မယ်ဆိုလို့ချင်းသူက component ကို update မလုပ်ဘူးလို့ပြော as လို့ချင်းသူကဘာလဲဆိုလို့ချင်းနောက်ဘာ click လို့သူက update လုပ်မှာမဟုတ်ဘူးအဲ့တော့တစ်ချက်ပြန်ကြည့်ကြအောင်ကြည့်လောက်ဘာမှဝင်လာမှာကျွန်တော်ဒီမှာနှိပ်ပါတယ်တစ်ချက်နှစ်ချက်သုံးချက်ဘာမှ update မလုပ်တော့ပါဆိုလိုတဲ့အတိတ်ပဲကဘာလဲဆိုလို့ကျွန်တော်တို့အနေနဲ့ဒီကနေပြီးတော့return ပြန်လိုက်တဲ့ဒီ return false ဆိုလို့ချင်းကျွန်တော်တို့ဒီ component ကို update မလုပ်ပါ re-render မလုပ်ပါလို့ပြောလိုက်တာဖြစ်ပါအဲ့ကြောင့်ဒီမှာ return false လာပြန်ထားရဆိုချင်းဘယ်လောက်နှိပ်သူအနေနဲ့ဒီကောင်ကြီးက component ကြီးက run ဒီ data ပဲဖြစ်နေမှာဖြစ်မှာကြည့်ကြကျွန်တော် ID patching hack က hello လို့သူကပြောင်းမသွားပါဘူး။ဘာကြောင့်ပြောင်းမသွားလဲဆိုလို့ချင်းကျွန်တော်ဒီမှာ shift component update လုပ်တင်လာဆိုကျွန်တော် false လို့ပြောမလုပ်တင်လို့ပြောတဲ့အတွက်ဘာဖြစ်လဲဆိုလို့ချင်းဒီ ID patching hack က hello လို့ပြောင်းသွားပါဘူး။အဲ့တော့ခါကျဒီဟာကိုကျွန်တော်ကဒီလိုအသေးတော့ထည့်လို့မရဒီမှာကျွန်တော်တို့နေ logic ပို့ရတော့မှာဖြစ်ပါတယ်။ပို့ရမယ့် logic ကဘာလဲဆိုလို့ချင်းဆိုကြပါစို့ logic ဆိုတော့ကျွန်တော်ဒီမှာ true လို့ထည့်ထားရပါတော့။ true လို့ထည့်ထား။ပို့ရမယ့် logic ကဘာလဲဆိုလို့ချင်းကြည့်အောင်
သူ့မှာကျွန်တော်တို့ဒီမှာပြောခဲ့တယ်လို့ပဲ next pro နဲ့ next stage ရှိရပေါ့နော်အဲ့တော့ခါကျတော့ဒီ current pro နဲ့ current stage ဆိုတာလည်းလက်ရှိအနေထားမှာကျွန်တော်တို့မှာရနိုင်ပြီးသားဖြစ်ပါတယ်အဲ့တော့ဒါအောင်နားလည်အောင်ကြည့်ဖို့ဆိုရင်ဒါဆိုလို့ရှိရင် component ကဒီ app ဒီကြည့်အောင်ဒါဆိုလို့ရှိရင်ဒါ current stage ဖြစ်နေ ideation ဟဲ့ဝင်နေရပေါ့နော်အခုနောက်တစ်ချက်ကျွန်တော် sorry နှိပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီထဲမှာဆိုလို့ရှိရင် hello ဖြစ်သွားတယ်အဲ့တော့အစောကတော့ဒီ current state ကဒီ ideation ဟဲ့ဖြစ်တယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်နှိပ်လိုက်တော့ app လို့အခု current state က hello ဖြစ်တယ်အဲ့တော့ခါကျတော့ကျွန်တော်တို့နေဘာဆီရမလဲဆိုလို့ချင်းဒီ current state ကကိုပြင်ကျင်တဲ့ value နဲ့နောက်ထပ် next state က value နဲ့အတူတူပဲလို့ကျွန်တော်တို့စစ်လို့ရတယ်။သူရယ်ဆိုလို့ရှိရင်ကျွန်တော်တို့နေ random လုပ်ပါနဲ့လို့ကျွန်တော်ပြောမှာဖြစ်ပါတယ်။အဲ့တော့ခါကျအဲ့ဟာလေးကိုကျွန်တော်တို့နေကုန်းနဲ့ရေးကြည့်မယ်ဆိုလို့ချင်း next pro ရှိရယ် next state ရှိရယ်။ဒါမျိုးကိုကျွန်တော်တို့တေချောင်သိဖို့ဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်ဆိုကြပါဆိုကျွန်တော် console log လေးထုတ်ထားမယ်ပေါ့နော်။ပိုပြီးရှင်းရှင်းလင်းလင်းမြင်အောင်အဲ့ဆိုတာနေ console log လေးထုတ်ထားမယ်။ထုတ်တဲ့အခါမှာဒီကောင်ကျတော့ current state လို့current current state name လို့ကျွန်တော်ပြလိုက်မယ်ကျွန်တော် name နဲ့ပဲကျွန်တော်စစ်ကျန်တဲ့ player name လေးစစ်လို့ရတယ်ဒါတော့ကိုယ့်ရဲ့ load up ပုံပူတည်ပြီးကျွန်တော်စစ်ရမှာပြီးရင်သူတို့ချင်းကိုလည်းပေါင်းစစ်တဲ့ပုံစံလေးတွေရှေ့အဲ့လေးတွေနောက်ခဏနေတော့ပြပေးမယ်ပေါ့နော် current state က current state ကို name လို့ကျွန်တော်ပေးတယ်အဲ့လိုဆိုလို့ချင်းဘာလို့ this.state.name ပေါ့နော်အဲ့လိုကျွန်တော်ထည့်လိုက်မယ်ပြီးရင်ကျွန်တော်ဘာထည့်မလဲဆိုလို့ချင်းနောက်တဲ့ sql အဆိုရနေ console.log console.log ဘာထည့်မလဲဆိုရင်ဒီ name state name ပေါ့နော် next state name ဘာထည့်မလဲဆိုရင် next state name ပေါ့အဲ့လိုထည့်လိုက်ဒါဆိုလို့ရှိရင်ဒီ return ကိုကျွန်တော် true ပဲပြန်ထားအောင်ပဲပေါ့နော် true ပဲပြန်ထားမှာဒါဆိုလို့ရှိရင်ကျွန်တော်ဒီဘက်ကနေဘာမြင်ရလဲဆိုတော့တစ်ချက်ကြည့်အောင် next state တဲ့ name this state တဲ့ name အဲ့ဒါကြည့်အောင်ဒီမှာဆိုလို့ရှိရင်ID အရင် page တက်တက်လာခြင်းမှာတော့သူက state ထဲမှာ current state ကို next state ကို name က IDB ချင်း IDB ချင်းဟဲ့ပဲဖြစ်ပါတယ်အဲ့တော့ခါကြတော့ဒီတက်တက်လာခြင်းမှာပေါ့အဲ့လိုပေါ့နော်အဲ့တော့ခါကြတော့ကျွန်တော်နေထပ်ပြီးတော့ကြည့်ပါအောင်အဲ့တော့သူတို့ချင်းကနှစ်ခုလုံးကအတူတူပေါ့အဲ့မှာကျွန်တော်ထပ်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ဒါလေးကိုနှိပ်ကြည့်အောင်ဒီမှာလေး IDB ချင်းရပဲကျွန်တော်နောက်တစ်ချက်ပြန်နှိပ်ကြည့်အောင်ကြည့်အောင်အဲ့တော့ current state က IDB ချင်းဟဲ့ဖြစ်သွားပြီ next state က hello ဖြစ်သွားပြီ hello ဖြစ်သွားပြီပေါ့နော်အဲ့တော့ခါကြကျွန်တော်နေ component ကဘာဖြစ်လဲဒီ update ဖြစ်သွားတယ်အဲ့တော့နောက်တစ်ချက်ကျွန်တော်ပြန်နှိပ်ကြည့်လိုက်မယ်နှိပ်ကြည့်လိုက်မယ်ပေါ့ဒါဆိုလို့ရှိရင်ဒီ current state ကလည်း hello next state ကလည်း hello ဖြစ်သွားတယ်အဲ့လိုအနေထားမျိုးမှာဆိုလို့ချင်းကျွန်တော်တို့ကဘာပြောရမလဲဆိုလို့ချင်းကျွန်တော်တို့ component ကို re-render မလုပ်ရှင်ပါဘူးသူပြောရမှာဖြစ်ပါဘာလို့လဲဆိုတော့ကျွန်တော်က data အတူတူပဲဖြစ်တယ်ကျန်တဲ့ data ရကျွန်တော်တို့မပြောင်းပါဘူး state ထဲကျွန်တော်တို့ခုပြောင်းတာဘာလေးကိုပဲပြောင်းလိုက်တာလဲဆိုလို့ချင်းဒီ code ထဲကနေပြီးကျွန်တော်တို့တင်တဲ့ဒီ data state ရဲ့ name ကို hello လို့ပဲပေးလိုက်တာဖြစ်ပါအဲ့တော့နောက်တစ်ချိန်ကျွန်တော်ဘာပဲ sex နဲ့ snake သူက hello hello ပဲသူကဒီဖြစ်နေမှာဖြစ်ပါလေအဲ့တော့ခါကြဒီဒီ state နှစ်ခုကျွန်တော်တို့ ਨੇ နှိုင်းချင်ကြည့်မယ် state နှစ်ခုကအတူတူပဲဆိုကျွန်တော်တို့အနေနဲ့ update မလုပ်ပါနဲ့ for ဆိုတဲ့ဟာလေးကိုပြန်ပေးလိုက်မှာဖြစ်ပါတယ်အဲ့တော့ဒါလေးကိုကုတ်လေးနဲ့ကျွန်တော်ထပ်ပြီးကြည့်အောင်အဲ့ဆိုလို့ကြည့်အောင်ဒီ current state နေနဲ့ next state နေနဲ့အဲ့ဟာကျွန်တော်တို့ဘာလို့ return ပြန်လဲ instead of ဒီမှာပေါ့နော်ဒီ return to your default ပြန်စရာမလိုဒါကတော့ဒီဟိုပဲကျွန်တော်ဒီမှာ condition လေးနဲ့ပြန်မှာပေါ့နော်ဒီ name နဲ့ဒီ name နဲ့ကတူရယ်ဆိုလို့ချင်းကျွန်တော်တို့ ਨੇ update မလုပ်ပါနဲ့လို့ကျွန်တော်တို့ပြောမတူမှ update လုပ်ပါလို့ပြောအဲ့တော့ကြာဒီနေထားကိုကျွန်တော်ဒီရေးဖို့ဆိုလို့ချင်းဒီပေါ့နော် next state dot name not equal equal this dot state dot name ပေါ့နော်အဲ့ဆိုဒီနေထားကြည့်အောင်ဘာဆိုလိုရလဲဆိုလို့ချင်း next state dot name နဲ့ this dot state dot name เนี่ยမတူဘူးလို့ကျွန်တော်တို့ကပြောလိုက်တာဖြစ်ပါတယ်ပြောလိုက်တဲ့အခါကျတော့အဆိုလို့ရှင်ဒီကောင်ကဘယ်လိုဝင်လာလဲဆိုတော့ဥပမာပြကြည့်အောင်ဘယ်လိုဝင်လာလဲဆောရကျွန်တော်တို့ဒီ next state dot name ပေါ့နော်ဒီ next state dot name ကလည်း hello ပဲ next state dot name ကလည်း hello ပဲအဲ့တော့ဒါလေးကိုကျွန်တော်တို့မြင်အောင်ပြန်ပြီးကြည့်မယ်ဆိုလို့ချင်းအဲ့တော့ HTML hello not equal equal hello အဲ့တော့ဒါမျိုးပြောလိုက်တာဖြစ်တယ်ဒါဆိုကြည့်အောင်ဒီကောင်ကကျွန်တော်တို့ကဒီနောက်ကဟာလေးကဒီနောက်ကဟာလေးကဘာလဲဆိုလို့ရှိရင် true or false ပြန်มาဖြစ်ပါတယ်အဲ့တော့ခါအဲ့လိုမျိုးဖြစ်ဖို့အတွက်ဆိုလို့ချင်းကျွန်တော်တို့ကဒါလေးရေးလိုက်တာဖြစ်ပါအဲ့တော့ဒီမှာဆိုပြန်ကြည့်အောင် HTML hello အဲ့တော့ဘာဝင်လာမလဲဆိုဒီအနေထားမှာဆိုသူကဘာဝင်လာမလဲဆိုရင် hello not equal equal hello ဖြစ်တယ်အဲ့တော့ hello ကသူက not equal equal hello hello က hello နဲ့မတူဘူးပြောတာဖြစ်တဲ့အတွက်ဒီကောင်ကမှားတယ်တကယ်တမ်းကျသူတို့နှစ်ခုကတူတယ်အဲ့တော့ကျသူကဘာလေးဘာရမလဲဆိုဒီကနေကျွန်တော်တို့ false ဆိုတဲ့ဟာလေးပဲရမှာဖြစ်ပါတော့အဲ့တော့ဒီအနေထားကကျွန်တော်တို့ဘာဖြစ်သွားမလဲဆို false လို့ return ပြန်มาဖြစ်ပါတယ်အဲ့တော့ false လို့ return ပြန်ပြီးဆိုကျွန်တော်တို့နေ component ကို update မလုပ်ပါဘူးလို့ re-render မလုပ်ပါဘူးလို့ပြောလိုက်တာ ਨੇ အတူတူပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီဟာလေးကိုရှင်းမယ်လို့မျှော်လင့်ပါအဲ့တော့ဒါလေးကိုကျွန်တော်လုပ်လိုက်မယ်လုပ်ပြီးကျွန်တော်ဒီမှာ save လုပ်လိုက်မယ်ပေါ့နော်ဒီမှာ save လုပ်လိုက်မယ်ဆီလိုလဲဆိုလို့ရှိရင်ဒီကောင်ကဒီလိုရေးပြီးသွားပြီဆိုလို့ထပ်ပြီးတတိထားမှာရှိတယ်ဒီမှာကြတော့ကျွန်တော် component ဒီပေါင်းပြီးတော့သုံးတဲ့ဟာလေးဆိုအဲ့ဆိုကြည့်အောင်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့နေနေဟာဒီထားမိလားဒီ current state က IDB ချင်းဟဲ့ဒီ next state ကလည်း IDB ချင်းပဲဒါပေမဲ့ကြည့်အောင်ကျွန်တော်တို့ player ထဲမှာ component dim mount တော့ဖြစ်သွားတယ်
တို့တော့ညာလေသူကဒီမှာဆိုလို့ချင်းကွန်မွန်လားဒေမောင်းတော့ဖြစ်သွားဒါပေမဲ့ဒီဖန်ရှင်တွေကနေဆွဲပြီးဒီ state ထဲကို data ထည့်လိုက်တဲ့အကြောင်းလေးပျောက်သွားပါတယ်အာ data ထည့်လိုက်တဲ့အကြောင်းလေးပျောက်တယ်ဘာကြောင့်လဲဆိုတော့ဒီမှာဆိုတော့ IDP ချင်းဟန်နဲ့ IDP ချင်းဟန်နဲ့ကတူနေတာဖြစ်ပါတူနေတဲ့ခါကျတော့သူကဘာဖြစ်လဲဆိုလို့ချင်းကျွန်တော်တို့ဒီတူနေတဲ့အတွက်ဒီ re-render လုပ်တဲ့ဟာကိုသူကကန့်တက်ပြစ်လိုက်တာဖြစ်ပါတယ်အဲ့တော့ခါကျဒီမှာ re-render တူနေတဲ့ခါမှာကျွန်တော်တို့ဒီမှာဒီဟာဆိုလို့ချင်း IDP ချင်းနဲ့ VPN နဲ့ဖြစ်နေ force ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ re-render မလုပ်ခိုင်းတော့ပါမလုပ်ခိုင်းတဲ့အတွက်ကြောင့်ကျွန်တော်တို့ဘာဖြစ်သွားလဲဆိုလို့ချင်းဒီ set state ကိုကျွန်တော်တို့ထည့်လိုက်ပြီမဲ့သူကအလုံးမလုပ်ပါဘူးအဲ့လို condition မျိုးထပ်ပြီးအဆင်ပြေဖို့ဆိုကျွန်တော်ဘာထပ်ထည့်ပေးဖို့လိုလဲဆိုလို့ချင်းနောက်ထပ် condition လေးထပ်ထည့်ပေးဖို့လိုပါတယ်အဲ့ဒါဘာလဲဆိုလို့ချင်းဒီနောက်ကနေပြီးတော့ဒီ or ပေါ့နော်ဒီနောက်ကနေ or ပေါ့ဆိုလိုတဲ့ state ပဲကကျွန်တော်တို့အခုအနေထားမှာဆိုလို့ချင်းဒီ player ဆိုတာလေးရှိရပေါ့เนาะအဲ့တော့ common နဲ့ demon လောက်လိုက်တဲ့အခါမှာကျွန်တော်တို့ player ထဲမှာဘာ data ရောက်လာလဲဆိုလို့ချင်းဒီ player ထဲမှာဘာ data ရောက်လာလဲဆိုလို့ချင်းဒီကနေလာတဲ့ data ရောက်လာရပေါ့အဲ့တော့ခါကြတော့ကျွန်တော်တို့ထပ်ပြီးတော့ဘာထပ်ပြီးတော့ကျွန်တော်တို့ဒီ common နဲ့ show update မှာထပ်ထည့်ပေးလို့ရလဲဆိုရင်အရင်တိုင်းလုပ်လို့ဖို့ဆိုလို့ချင်းဒါတော့ next state. next state. player ပေါ့เนาะ player တူလေအတူတူပါเนาะ equal this dot state dot player လို့ကျွန်တော်တို့ထပ်ပြီးတော့စစ်ဖို့လိုပါဒါမျိုးကျွန်တော်တွဲပြီးစစ်ပေးဖို့လိုပါတွဲပြီးစစ်ပေးလိုက်လို့ရှိရင် तू ကဒီကဒီနှစ်ခုရဲ့ condition ကြည့်ပြီးတော့ तू က true or false ပြန်ပေးမှာပဲဖြစ်ပါအဲ့ဆိုကြည့်အောင်ကျွန်တော်လိုချင်တဲ့ပုံစံလေးရိုက်လာဆိုလို့ချင်းဒါဆိုလို့ချင်းကျွန်တော်လိုချင်တဲ့ပုံစံလေးရိုက်ပါ common နဲ့ demount နဲ့re-render ပြန်လုပ်ခွင့်ပေးလိုက်တယ်ပေါ့နော်ဘာလို့လဲဆိုတော့ तू ကနေရ तू ပေးမဲ့ဒီ player ကရင်းနှီးတစ်ခုမှဆို empty ဖြစ်နေနောက်တစ်ချိန်မှဆို तू က data ရှိနေ तू ကမတူတဲ့အခါမှာကျွန်တော်တို့ re-render လုပ်ပါလို့ကျွန်တော်ပြောလိုက်တာဖြစ်ပါတယ်ဒါဆိုလို့ချင်းကျွန်တော်တို့ဒီ state နှစ်ခုထဲမှာအဲကျွန်တော်တို့အစောကလိုချင်တဲ့ initial state တိုင်းကျွန်တော်တို့ရတော့ပါဖြစ်ပါတယ်အဲ့တော့ခါကျဒီမှာဆိုကြည့်အောင်ကျွန်တော်တို့အဓိက main point ကဘာလို့လုပ်နေရလဲဆိုရင်ကျွန်တော်တို့အနေနဲ့ IDP ချင်းရကတစ်ချက်နှိပ်လိုက်တဲ့ခါမှာဒီကောင်က update ဖြစ်သွားတယ်တို့တော့ညာလေနောက်တစ်ချိန်နှိပ်တဲ့ခါမှာ hello ပဲလေ hello ချင်းတူနေကျွန်တော်တို့ update မလုပ်နဲ့လို့ပြောချင်တာပြောအဲ့တော့ဒီချိန်မှာကျွန်တော်နှိပ်လိုက်လို့ရှိရင်ဒီ rendering ဖြစ်သွားတယ်ကျွန်တော်တစ်ချက်ပြန်ကြည့်အောင်ဒါဆိုလို့ရှိရင်ကြည့်အောင်console log ကတော့ပုံဒီမှာဖြစ်ပဲ component ဒီ update ဖြစ်မဖြစ်ကျွန်တော်တို့လည်းကြည့်ရမှာဖြစ်ပါအဲ့ဆိုဒီမှာဆိုကြည့်အောင် community update ကိုထပ်မခေါ်တော့ပေါ့ဆိုလိုတဲ့အတိတ်ပဲကျွန်တော်တို့နေဒီ data တူနေရဖြစ်တဲ့ထပ်ပြီး rendering မလုပ်တော့ဘူးလို့ကျွန်တော်တို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ခါကျတော့ဒီမှာဒီကောင်ကကျွန်တော်နောက်တစ်ချိန်နှိပ်တဲ့အခါမှာကျွန်တော်တို့ကဒီမှာဆိုလို့ချင်းဒီကောင်က force ပြန်ပေးလိုက်တာဖြစ်ပါတယ် force ပြန်ပေးလိုက်တဲ့အတွက်သူကဘာလုပ်လဲဆိုလို့ချင်းကျွန်တော်နေ rendering ကိုထပ်မခေါ်တော့ပေါ့ rendering ကိုထပ်မခေါ်တော့တဲ့ကျွန်တော် community date amount လေးကျွန်တော်တို့နေထပ်ပြီးမတွေ့ရတော့ပေါ့အဲ့တော့ခါကျတော့ဒါလေးကိုကြည့်မယ်ဆိုလို့ချင်းကြည့်အောင်သူကဒီ update ဆိုတာလေးမတွေ့တော့ဆိုလိုတဲ့အတိတ်ပဲကျွန်တော်တို့နေနောက်တစ်ချိန် render မခေါ်တော့ပေါ့ဘာကြောင့်လဲဆိုလို့ချင်းဒီ data က hello ဒီပုံမှာပြောင်းလဲချက်ထပ်မရှိတော့တဲ့ကျွန်တော်တို့ re-render မလုပ်ပါနဲ့လို့ပြောလိုက်တဲ့အတိုင်းကိုသူက light နာလာပဲဖြစ်ပါတယ်ဒါကြောင့်ဒီကောင်က component show update ကဘာအတွက်သုံးလဲဆိုလို့ချင်းဒီ performance တွေအတွက်မလို့ fail နဲ့ထပ်ကrun redundancy လုပ်နေတဲ့ process တွေကိုတားဖို့အတွက်ကျွန်တော်တို့နေသုံးတာဖြစ်ပါတယ်အဲ့လိုမျိုးဟုတ်ကဲ့ဒီအနေထားမှာတော့ကျွန်တော်တို့အနေနဲ့ဘာလဲဆိုလို့ချင်းအများကြီးရှိနိုင်တယ်ပေါ့နော်ဒီကိုယ့်ရဲ့ state ပေါ့ဒီ data ပေါ်မူတည်ပြီးကိုပေါင်းပြီးစိတ်ကြိုက်ရွေးပြီးတော့ကျွန်တော်တို့လုပ်လို့ရရပေါ့ဒီနေထားမှာဆိုကျွန်တော်က name လေးကိုပဲ change တာဖြစ်တယ်အဲ့တော့ name change ပြီးမဲ့ name ရဲ့ hello ပဲဖြစ်နေရဆိုလို့ချင်းအဲ့နေထားမျိုးမှာဆိုလို့ချင်း data ချင်းတူနေရဆိုလို့ချင်းထပ်ပြီး update မလုပ်ပါနဲ့လို့ကျွန်တော် re-render မလုပ်ပါနဲ့လို့ပြောလိုက်တာဖြစ်ပါတယ်ဒါတော့ performance reason တက်ပဲသုံးတာဖြစ်ပါတယ်အဲ့တော့ခါကျကျွန်တော်ပြန်ပြီးလေ့လာကြည့်မှာဆိုရင်ကျွန်တော်တို့ component demo base change မှာလာပြီးတော့သုံးတယ်ဆိုတာတည်တယ် component day update က base change မှာလုပ်တယ်ဆိုတာတည်ပြီးရင်ကျွန်တော်တို့เนี่ยဘာလေ့လာလဲဆိုရင် should component update ဆိုတဲ့ဟာလေးကျွန်တော်တို့เนี่ยလေ့လာတယ်ပေါ့နော်အဲ့လေ့လာတဲ့အတွက်အဲ့လေကျွန်တော်နားလည်ပြီဆိုလို့ချင်းအခုဆက်သွားမှာပါလဲဆိုရင် component where amount ဆိုတဲ့အပိုင်းလေးကိုသွားမှာဖြစ်ပါတယ်အဲ့တော့ component where amount ကဘာလုပ်လဲဆိုလို့ရှိရင်သူ့ကိုနားလည်အောင်ကြည့်ဖို့ဆိုရင်ကျွန်တော်တို့အနေနဲ့ဘယ်လိုသွားမှာလဲဆိုရင်ဒီဟာလေးမှာပါအဲ့တော့ component where amount ကဒီ chain component တွေပေါ့နော်ကျွန်တော်တို့နေဒီမှာဆိုလို့ချင်းအရင်က chain component လေးခေါ်သုံးတဲ့ judo တွေရေးခဲ့ပူတယ်အခုတော့အစ်စ်ကျွန်တော်ပြန်လုပ်လိုက်ပဲပေါ့နော်အဲ့ဒီ class component အစ်စ်လေး create လုပ်မယ်အဲ့ class component ဒီ clear ကနေဘာကြောင့် component where amount က function က base chain မှာ import လုပ်တယ်ပေါ့နော်ဒီဟို react ကနေ auto သူကခေါ်ပြီးတော့ဒီ run နေဆိုတဲ့အကြောင်းလေးကိုသိအောင်ကျွန်တော်တို့လုပ်မှာဖြစ်ပါတယ်အဲ့တော့လောလောဆယ်တော့ဒီ component အောက်မှာပဲဒီ file လေးတစ်ခုနဲ့လုပ်လိုက်မယ်ပေါ့နော် componentamount လို့ပဲကျွန်တော်ပြလိုက်မှာပေါ့နော်ဟမ် amount js လို့ပဲပြ component amount လို့ပဲပြလိုက်နားလေအောင် cmpo အနည်းငယ် component amount ပေါ့နော် component amount js လို့ပြလိုက်မယ်ပြလိုက်ပြီးတော့cd ဒါတော့ကျွန်တော်အတူကောက်သုံးတာပေါ့နော်အတူကောက်ကသူ extension ရနေပြီးတော့ကျွန်တော်သုံးလို့ရတယ်အဲ့တော့ခါကြတော့ဒီမှာဆိုလို့ရှိရင်သူက default ပေါ့နော် export လုပ်ထားတယ်ဒါမျိုးလေးရေးလို့ရတယ်အောက်ရောက်မှ export လုပ်ရှင်လေးရတယ်အဲ့တော့ခါကြဒီမှာဆိုလို့ရှိရင်ကျွန်တော် h1 နဲ့ပါလို့မလဲဆိုရင်ဒီ component way
amount ဆိုတာငွေရည်နေ amount ဆိုတဲ့ဟာလေးကျွန်တော်သုံးထားမယ်အဲ့တော့ကြာဒါကတော့ကျွန်တော်နေ class component တစ်ခု create လုပ်လဲအဲ့ class component ကိုကျွန်တော် bian နေယူသုံးမလဲဆိုလို့ချင်းဒီ sheet app ကနေယူသုံးမယ်ပေါ့နော်အဲ့တော့ဒီကဆိုခဲ့လို့ပဲကျွန်တော်တို့ကအခုကဘာလေးလာနေရဆိုတော့ဒီ amount ဒီ component ဝယ် amount ပေးရှင်းမှာ input လုပ်လဲဆိုတာသိအောင်ကျွန်တော်လေ့လာနေဖြစ်ပါတယ်အဲ့တော့ထုံးစံတိုင်းမှာသူ့သုံးခြင်းနဲ့ဆိုလို့ချင်းဒီဘက်ကနေကျွန်တော်တို့နေဘာလုပ်ပြရမလဲ import လုပ်ပြရမယ် import လုပ်ပြရမယ်ဆို component bo bo အနေနဲ့ component ဝယ် m ဝယ် amount ပေါ့နော် component ဝယ် amount လို့ကျွန်တော်သုံးလိုက်မယ်သုံးပြီး from ဒီအောက်မှာရှိရလဲဆိုရင်ဒီ component အောက်က component cmbo အဲ့ဒီ component အောက်က component ဝယ် amount ပေါ့ okay အဲ့တော့သူ့သုံးပါပြီဆိုကျွန်တော်တို့နေသူရရဆိုကျွန်တော်တို့ね copy သုံးမယ်ပေါ့နော်ဘေးချိန်မှာ copy သုံးမလဲဆို condition ပေါ့နော် rendering ပေါ့ကျွန်တော်ဘေးချိန်မှာသူ့ကို render လုပ်မလဲဆိုလို့ချင် conditional rendering ပေါ့ကျွန်တော်ရင်မှာလဲလေ့လာခဲ့အဲ့တော့ကျွန်တော်ဒီမှာပို့ပြီးတော့လဲဟိုနှွေးပြီးတာဖြစ်သွားကျွန်တော် itinerary operator လေးသုံးပြီးဆက်လုပ်မယ်အဲ့လိုလုပ်ဖို့အတွက်ဆိုကျွန်တော်ဘာလုပ်မလဲဆိုရင်ဒီ did dot state ထဲမှာဟာဘာလဲ this dot state sorry this dot state ထဲမှာ show ဆိုတဲ့ဟာလေးကျွန်တော်ပြခဲ့မယ်အဲ့တော့ show show လို့ပဲကျွန်တော် variable ဒီဟာပေါ့နော်ဒီ property ကိုကျွန်တော်ပြခဲ့မယ်အဲ့တော့ကကြdefault က true လို့ကျွန်တော်ပေးခဲ့မယ်ဟာ default က true လို့ပေးခဲ့မယ်ဒါဆိုလို့ချင်း show ဟာလေးပြတော့အဲ့တော့ခါကျဘေးချိန်မှာဆိုလို့ကျွန်တော် itinerary operator operator လေးတုံးပေးကျွန်တော်ရေးမယ်ဘေးချိန်မှာ show ပြချင်တာလေးပေါ့နော်အဲ့တော့ br တစ်ခုလုပ်မယ်နောက်ခက်ဘာလေးလုပ်မလဲဆိုရင်ဆိုကြပါစို့ this.state.show က true လားဒီပုံစံ true လား true ဆိုလို့ချင်းကျွန်တော်ဆန component away amount ရဲ့ဒီဟာလေးကိုကျွန်တော်ပြမယ်ပေါ့နော်အဲ့တော့ကြာဒီမှာတကယ် true ဆိုလို့ရှိရင်ပြမှာ or မဟုတ်ခဲ့ဘူးဆိုလို့ရှိရင်နားလို့ပဲကျွန်တော်ပြမယ်အဲ့ဆိုလို့ရှိရင် default က true ပေးခဲ့ရဖြစ်တဲ့အတွက် true ပေးခဲ့ရဖြစ်တဲ့ကျွန်တော် save လုပ်လိုက်တယ်ဆိုလို့ရှိရင်ဒီ component away amount တွေကဒီစာသားလေးကပေါ်နေမှာဖြစ်ပါတယ်အဲ့တော့ဒီကြောင်ဒီကောင်လေး away amount လို့ကျွန်တော်လာအဲ့ဒီစာသားလေးကပေါ်နေမှာဖြစ်ပါတယ်အဲ့တော့ဒီချက်ပြန်တော့ကြည့်အောင်ကျွန်တော်တော့မပေါ်လားဆိုတာ okay ဒီ IT fishing hat chain နေ okay မပေါ်လေးကိုကျွန်တော်ပါအောင် save မလုပ်ရသေးဘူးအဲ့တော့ save လုပ်ကြည့်အောင်ဒီကောင်ကအစိမလုပ်ခဲ့သေးဘူးပေါ့နော်အဲ့တော့ဒီဘက်မှာလည်းကျွန်တော်တို့နေပါလုပ်ခဲ့လဲ component where amount from component အဲ့ကောင်ကိုဒီမှာကျွန်တော်တို့ import လုပ်တယ် this.state.show show ဆို component where amount ကိုပြမယ်မဟုတ်ဘူးဆိုနားပြမယ်အဲ့တော့ဒါလေးကိုကျွန်တော်ဒီချက်ပြင်ကြည့်အောင်ဒါဆိုလို့ရှိရင်ပေါ်နေပါပြီအဲ့တော့ component where amount ဘာကြောင့်ပေါ်နေလဲဆိုရင်ကျွန်တော်တို့ default ကဒီမှာထူပေးခဲ့အဲ့တော့ default ကျွန်တော်ဒီမှာ false ပြင်ပြီးကြည့်လိုက်မယ်အဲ့တော့ခါကြ false လို့ချင်းဒီမှာပေါ်မှာမဟုတ်တော့ပါဘူးဒါဆိုလို့ချင်းပျောက်သွားပြီပဲဖြစ်ပါတယ်အဲ့တော့ကြာတော့တရားကို2ပြန်ပေးလိုက်မယ်2ပြန်ပေးပြီကျွန်တော်တို့အောက်ကဘတန်လေးပေါ့နော်ဘတန်လေးကိုနှိပ်လိုက်အခါမှာ amount button လေးကိုကျွန်တော်တို့လှုပ်ကြည့်လိုက်မယ်ပေါ့အဲ့ဒါဘာလဲဆိုလို့ရှိရင်ဒီထက်မှာပဲဘတန်လေးကျွန်တော်ထည့်လိုက်မယ် view to the button height component ပေါ့နော် height component ပေါ့အဲ့တော့ကြာတော့ on scene တို့ on click အဲ့တော့ကြာတော့ on click ထုံးစံတိုင်းမယ် on click လုပ်မယ်ပြီးရင်ဒူတော့ short input လုပ်မယ်ပေါ့နော်သူဘာလဲဘာလုပ်မလဲဆိုလို့ရှိရင်တစ်ထက်ကတိုင်းမယ် this. set std state မှာသူ function ဖြစ်တဲ့အတွက် show ကို object ဖြစ်တဲ့အတွက်သူမထည့်မယ် function သူကဘာလဲဆိုလို့ရှိရင် function ကတော့ဒီအဖွင့်ပေးလေးပေါ့နော်အဲ့ဒီမှာ object ကတော့ဒီ bracket ဆက်မထည့်မယ် show ကိုကျွန်တော်ဘာပြောင်းလိုက်မလဲဆို false လို့ပြောင်းလိုက်မယ် false လို့ပြောင်းလိုက်မယ်အဲ့လိုပြောင်းလိုက်တဲ့အတွက်ကျွန်တော် on click ကိုဒီ shift နှိပ်လိုက်တဲ့အခါမှာဒီကောင်က false ပြောင်းသွားတဲ့ဒီကောင်က height ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ခါကြတော့ solution နဲ့ date ပဲကဒီမှာဆိုကြည့်အောင်။ဟော component နဲ့ကျင်အာကျွန်တော်တို့အထက်နဲ့အောက်နဲ့ button ကဟောဖြစ်နေပေါ့နော် Okay ဒါဆိုလို့ကျင်ဒီ height component ဆိုကျွန်တော်ဒီရော description နဲ့လိုက်လို့ component လေးကပျောက်သွားမှာဖြစ်ပါအဲ့ဒါကြည့်အောင်။ component ကပျောက်မတော့ဘူးနော်ဒီဆိုကြည့်အောင်ပါ။ကျန်နေလဲဆိုကြည့်အောင်။အော်အာဒီမှာဆိုလို့ရှိရင်မလုပ်လဲဆိုတော့ကျွန်တော်တို့ကဒီကောင်ကချွတ် component update ကဒီကဒီ name ကအတူတူပဲဆိုလို့ချင်းကျွန်တော်တို့ hide လုပ်ထားတဲ့အတွက်ဒီကောင်မ set state က show false လုပ်လိုက်တယ်အဲ့တော့ on click မှန်ပါတယ် hide component ပေါ့နော်အဲ့တော့ဒီ component ကို hide ဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဒီကောင်က default to ထားပေးခဲ့ရမှာပေါ့နော်သူ IDP ချင်းက IDP ချင်းပဲဖြစ်နေရဘူးအဲ့တော့ခါကြတော့သူ့ကိုဟောလုပ်ဖို့အတွက်ဆိုရင်ကျွန်တော်ရင်ဟာလေးကိုကျွန်တော်ဘာလုပ်ပေးခဲ့ရမလဲဆိုတော့ component က rerender မဖြစ်ဘူးအဲ့တော့ဒါလေးကိုကျွန်တော် default return 2ပဲထားခဲ့မှာအဲ့တော့ဒီပန်းကတော့မတူတော့တဲ့ကျွန်တော်သူ့ကိုခဏထားခဲ့မှာပေါ့နော် return 2ဖြစ်လာတယ်။ဒီက UI return 2လို့ကျွန်တော်ထားခဲ့မှာ .2 data set state sh old show ka fen sc false
high component မှာ ਨੇ distort state တို့ show အဲ့တော့ distort state တို့ show က2 ဖြစ်တယ် အဲ့တော့ ကြာ 2 set state ခေါ်လို့ မယ် ဆိုလို့ရှိရင် ချိုး ထဲမှာ force တက် ခဲ့ okay မှန်ပါတယ် အဲ့တော့ ကျွန်တော် ပြန်ကြည့်ကြည့်အောင် ပြန်ပြီးတော့ reload လုပ်ကြည့်မယ်ပေါ့နော် okay 2 နဲ့ 2 လောက်လို့မယ်ဆို 2 high ဖြစ်သွားမယ်ပေါ့နော် အဲ့တော့ခါကျတော့ ဒီကောင်က high ဖြစ်သွားတယ် high ဖြစ်သွားတဲ့အခါမှာ ကျွန်တော်အဓိကပြချင်တဲ့ဟာဘာလဲဆိုလို့ရှိရင် အဲ့တော့ဆိုတော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီနှစ်ခုကIDP ချင်းIDP ချင်းတူနေတယ်တူနေတော့ဒီကောင်ပြန်ပြီးကျွန်တော်ပြန်စမ်းကြည့်အောင်နော်ဘာရိုက်ဆိုလို့ရှိရင်သူကဒေတာမတူဘူးပေါ့နော်ဒေတာမတူလို့ရှိရင်သူကအင်နီရှယ်စတိတ်မှာဆိုလို့ရှိရင်ပါလာမယ်တစ်ချက်ပြန်စီကြည့်အောင်ဟုတ်ကဲ့ဒီကောင်ကအဲ့တော့ဟာဖြစ်တယ်အဲ့တော့ချိန်နေဆိုလို့ရှိရင်ဒီကောင်ကိုပြောင်းတော့ဒီကောင်ကကွန်ပ
ြီးရဲ့သူ့ရဲ့ဒီ state ကိုပြောင်းတဲ့ပုံစံကြီးရမတူတဲ့အတွက်ဒီကောင်ကျွန်တော်တို့နေ default ထားခဲ့ပြန်ပေါ့နော်ဒီကောင်တော့အရင် state ကပေါ့ true return to ထားခဲ့မယ်ဆိုတော့ဒီ date ပြပါလဲဆိုရင်ကျွန်တော်တို့ဒီဟာလေးကိုပထမဆုံးနှိပ်လိုက်တဲ့အချိန်မှာအလုပ်လုပ်စေချင်တော့ပေါ့နော်အဲ့တော့ခါကျဒီ pattern နဲ့တော့မကြည့်နဲ့ပေါ့အဲ့တော့ခါကျပို့ပြီးရှင်းတော့အောင်ဆိုရင်ကျွန်တော်ဒီမှာ hide လုပ်ချင်မှဆိုဒီကောင်လေးကဒီဟာလေးကhide တော့မှာဖြစ်ပါတယ်အဲ့တော့အဓိကလေ့လာချင်တာကဘာလဲဆိုလို့ချင်းကျွန်တော်တို့က component component ဒီ where amount လေ့လာမှာပေါ့နော်အဲ့တော့ခါကျဒီမှာဆိုလို့ချင်းတဲ့အဓိပ္ပာယ်ဆိုလို့ချင်းဒီဘက်ကိုကြည့်အောင်ရောဒီမှာဘာလေးထည့်ခဲ့လို့ရလဲဆိုရင်ဒီမှာ function လေးကျွန်တော်တို့ component where amount ဆိုတဲ့ function လေးကိုထည့်ခဲ့မှာပေါ့နော်အဲ့တော့component where ဆိုရင် po po အဲ့ဒီ component where amount ဆိုတဲ့ function လေးကိုထည့်မယ်ထည့်ပြီးရင်ဘာရေးမလဲဆိုလို့ချင်းဒီမှာကကျွန်တော် console.log ထုတ်ပြမယ်console log ထုတ်ကြည့်မယ်ဟာတော့ qmpo အနည်းငယ် component where unmo und ပေါ့နော်အာ component where amount ဆိုတဲ့ဟာလေးထည့်လိုက်ပြီထည့်လိုက်ပြီးတော့ကျွန်တော်ဒီမှာပြန်ကြည့်မယ်ဆိုလို့ချင်းအာခုချက်မှာကျွန်တော်နှိပ်မယ်ပေါ့နော်နှိပ်တဲ့ခါကျတော့ကြည့်အောင်သူကဘယ်လိုလုံးလုံးသွားလဲဆိုလို့ချင်းအဲ့ဒီချက်မှာကျွန်တော်တို့နေ component where amount လေးကိုသူကခေါ်လိုက်တာဖြစ်ပါတယ်ကျွန်တော် initially မှာဆိုကြည့်အောင်ကျွန်တော်တို့နေဒီ component ကိုတော့သူကလုတ်တော့ mounting တော့လုတ်တယ်လုတ်လုတ်လိုက်တယ်ပေါ့နော်လုတ်လုတ်လိုက်ဒါပေမဲ့ဒီမှာကြည့်အောင် component where amount method လေးကိုကျွန်တော်တို့เนี่ยခေါ်မခေါ်ပါဘူးတကယ်ကျွန်တော်တို့ကသူ့ကိုဒီ app ကနေ amount လုတ်လိုက်တဲ့အခါကျတော့သူ့ကိုကျွန်တော်တို့ကဒီမှာ condition ပေါ်မူတည်ပြီးတော့ဒီမှာပြတာတာကို this.show က true ဖြစ်တယ်ဆိုမှတကယ်လို့ this.show က false ဖြစ်သွားတယ်ဆိုဒီကောင်လေးကိုကျွန်တော်တို့ကဒီကနေပြီးတော့ကျွန်တော်တို့ amount လုတ်လိုက်တယ်ပေါ့နော်အဲ့တော့ခါကျတော့ amount လုတ်လိုက်တယ်ဆိုလို့ချင်းအဲ့ function လေးကိုသူကဒီမှာဘာလုပ်လဲဆိုအဲ့ချိန်ကျလို့ချင်းသူက define function လေးကိုသူက invoke လုပ်ပေးပါတယ်အဲ့သူ့ဘာသာသူသူ့ကိုရှိရ app ကနေ call mount လုပ်တဲ့ခါမှာ app function လေးကမရှိပါဘူးအဲ့တော့တကယ်လို့ကျွန်တော်တို့ကဒီကောင် hide ဆိုပြီးတော့ဒီကောင်လေးကို hide ဆိုပြီးတော့လုပ်လိုက်တဲ့ခါမှာဒါလင်းသူကဒီ component ဝယ် amount function လေးက run မှာဖြစ်ပါတယ်အဲ့လို run တဲ့ခါမှာအဲ့လိုနေထားပြမှာဆိုလို့ကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်ဒီ amount function လေးထဲမှာကိုယ် state ကြိုက်ဒီကိုယ် state ကြိုက် function တွေရေးလို့ရပါဘူးဥပမာပြဘယ်လိုဟာမျိုးလဲဆိုလို့ချင်း state တွေ clear လုပ်တာလားဒါမှမဟုတ်ကျွန်တော် memory clear ဒီ garbage တွေ clear လုပ်တာလားတခုခုပေါ့နော်ကိုယ်လုပ်ချင်တဲ့ဟာကြီးတခုခုကိုဒီ component amount ဖြစ်သွားတဲ့အခါမှာသူလောက်ရမယ့်အပိုင်းတွေကိုဒီထဲမှာလေးရေးလို့ရပါအဲ့ဒီအဓိကဘာကိုရှင်းပြချင်တာလဲဆိုလို့ချင်းကျွန်တော်တို့က life cycle ကိုလေ့လာနေတာဖြစ်တဲ့အတွက် mounting and base မှာလုတ်လုတ်တယ် sorry ဒီ demo က base မှာလုတ်လုတ်တယ် component ဒီ update က base မှာလုတ်လုတ်တယ် component where amount က base မှာလုတ်လုတ်တယ်ဆိုတော့ကျွန်တော်တို့လည်းသိဖို့လိုပါတယ်အဲ့လိုသိတဲ့အခါမှာအဲ့ဒီထဲမှာကျွန်တော်တို့လိုချင်တဲ့ဟာလေးကိုအော်ဒီစင်ချင်းဒီသူရေးသွားနိုင်မှာဖြစ်ပါတယ်အဲ့တော့ component demo ပြီး component update ဖြစ်တယ်ပြီးရင်ဒီ short component update ကိုဘေးချင်းမှာသုံးသင့်တယ်ပေါ့နော်ကိုယ်စိတ်ထဲမှာကိုယ် performance ကောင်းဖို့အတွက်ဆိုရင်ဒါကြီးကိုသုံးလို့ရတယ်ပေါ့နော်ဒါမျိုးကိုနားလည်ဖို့အတွက်ကျွန်တော်တို့ဒါကိုလေ့လာတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ where amount ကဘေးချင်းမှာလုတ်လို့ဆိုတာလေ့လာဖြစ်ပါတယ်အဲ့ဆိုဒီမှာဆိုကြည့်အောင်သူက use ရှင်းပါလေအရင်လောက်ကျွန်တော်တို့မရှုပ်တော့ပါတော့ when you react ကတော့အရင်လေလောက်လောက်လာဖြစ်တဲ့အတွက်အရင်လေးခေါင်းလာပါတယ်ဒီ performance တွေအဲ့တော့ခါကျတော့ကျွန်တော်ဗာလေးလာလေဒီ၃ခုကိုကျွန်တော်နေ diagram လေးလေးလာတယ်ပြီးလို့ချင်းဒီထဲကတရားရဲ့ပြီးရင် short component update ကိုကျွန်တော်လေ့လာတယ်ပေါ့အဲ့တော့ခါကျတော့ကျွန်တော်တို့ခုဒီနေ့လေ့လာတဲ့ဟာကိုပြန်ကြည့်မယ်ဆိုလို့ချင်းပထမဆုံးဒီ controller log ကဘာကြောင့်နှစ်ကြိမ်ထွက်နေလဲဆိုတဲ့ဟာလေးကိုလေ့လာအဲ့တော့ကျွန်တော်ဒီမှာ strip mode လေးပြန်ထည့်လိုက်မယ်ပေါ့နော်ဒီ strip mode ကြောင့်ကျွန်တော်တို့ရဲ့ဒီ data ဒီ deployment မှာဒီ developer တွေကိုကူညီဖို့အတွက် react ကတမင်ထည့်ပေးထားပါတော့ဒီကောင်ထည့်ထားခြင်းအပြင်ကျွန်တော်တို့ beta မှာမှားနေနိုင်တယ် B chain မှာမှားသွားနိုင်တယ်ဆိုတော့သူကကျွန်တော်တို့ notify လုပ်ပေးပါတယ်ဒါကြောင့်ဒါလေးကကျွန်တော်တို့ development လုပ်တဲ့အချိန်တိုင်းမှာထည့်ထားမှာဖြစ်ပါတယ်ပြီးလို့ချင်းဘာနောက်ထပ်အရေးကြီးလဲဆိုလို့ချင်းသူကနောက်တစ်ခုတည်းကမှာ development မှာလာသူကပါရှိထားပြီးတော့ကျွန်တော်တို့ app ကို build လုပ်ပြီးတော့ deploy လုပ်တဲ့ခါမှာဒီကောင်ကပါလာမှာမဟုတ်ပါဘူးသူကဒီကောင်ကdevelop ကိုသူကမပါတော့ production မှာမပါတော့ဘူး development မှာပဲကျွန်တော်ရှိနေမှာဖြစ်ပါတယ်အဲနောက်တစ်ခုကကျွန်တော်တို့အနေနဲ့ဒီဟာတွေကိုလေ့လာတယ်ပေါ့နော်
ဒီ dim mount လေးလာတယ်ပြီးရင် day update ကိုလေးလာတယ်ပြီးလို့ရှိရင် shoot component update ကိုလေးလာပြီးရင် component where amount ကိုကျွန်တော်တို့အနေနဲ့လေးလာတယ်ပေးချိန်မှာအဲ့ဒီ amount လဲဆိုရင်ဒီ component နဲ့ပတ်သက်ပြီးတော့ဒီ amount ဖိုင်ချိန်ထဲမှာလုတ်ချင်တဲ့အရာတွေကိုကျွန်တော်တို့ဒီမှာရေးလို့ရပါတယ်နောက်ပြီးသူ့မှာလဲ life cycle ကြီးတစ်ခုလုံးချိန်ပါတယ်နောက်ထပ်အရေးကြီးတာတစ်ခုကဘာလဲဆိုလို့ရှိရင်ဒီ parents ပေါ့နော်ဒီကျွန်တော်တို့ကဒီထဲမှာဆိုလို့ချင်းဒီ app ကဒီ render က parents ပေါ့အဲ့ထဲမှာအောက်က set parent ဒီ parent တခုကသူချိန်နေဆိုလို့ချင်းတခါနောက်ကဒီအောက်က set children component တွေပေါ့နော်ဒီတော့ဒီတော့ထပ်ထည့်လိုက် children component ရာလေး auto light ချိန်ပါဒါလည်းတိမှန်မှန်တခုဖြစ်ပါတယ်ဆိုလိုတဲ့အိပ်ပဲ parents component ချိန်နေဆိုလို့ချင်းအောက်က children component ကအောက်က light cycle ဘာပဲရေးထားအကုန်လုံး auto light ချိန်တာဖြစ်ပါတယ်အဲ့တော့ဒီကောင် children component ဖြစ်လာသူ့မှာလည်း full light cycle ရှိပါတယ်ကိုယ်ဘာသာကိုရေးလို့ရပါတယ်ဒါခွဲထားပြောနောက်ပြီးတော့ဒီဒီဟာကဒီ class ပေါ့နော်နောက်ပြီးဒီ stream mode လုပ်တဲ့အခါမှာ console dollar တွေနှစ်ကျင်းနှစ်ကျင်းထုတ်နေရလဲဒီ class component တွေကျမှလောက်တာဖြစ်ပါတယ် class component တွေမှာသူကဖြစ်တာဖြစ်ပါတယ်အဲ့တော့နောက်တစ်ခုထပ်ပြီးတော့ကျွန်တော်တို့ဘာထပ်ပြီးတော့သိရမလဲဆိုလို့ချင်းလောလောဆယ်မှာတော့ကျွန်တော်ကဒီ basis နဲ့သိတဲ့နေဟာတွေကိုတခုချင်းစီတခြား live ပြီးတော့ရှင်းပြပေးထားရပါတော့เนาะအဲ့တော့ကတော့ထပ်ပြီးတော့ဒီ intermediate levels advanced level ရေးနိုင်ဖို့အတွက်ဆိုရင်နောက်တစ်ထပ်လေ့လာစရာရှိသေးရပါတော့เนาะအဲ့ဒါဘာလဲဆိုလို့ချင်းကျွန်တော်တို့ဒီနောက်တစ်ဆင့်သွားတော့မှာဆိုလို့ချင်းရွေးရတော့မှာပေါ့เนาะရွေးတဲ့အခါမှာသူက redis ကဟုတ်အရင်ကဘာရှိလဲဆိုတော့ကျွန်တော် redis တခုလည်းရှိရပါတော့ redis ကလည်း library တခုပဲပေါ့เนาะဒီကဒီ state manager ပေါ့သူကဒီကောင်တခုအရင်ကရှိရပါနောက်ပိုင်းကျတော့ဒီကောင်က redis ကခက်လာဆိုတော့လည်းမကဲဘူးသူရဲ့ logic တွေကိုဒီချာလေ့လာသွားရင်တော့ဒီက redis ကလည်းရေးရတာလွယ်ပါတယ်ဒါပေမဲ့နောက်ပိုင်းကျတော့ဒီနည်းနည်းသူတို့ကဒီပို့ပြီးတော့ developer တွေလွယ်လာအောင်နောက်က react ကဘာထုတ်လိုက်တခုနောက်ပိုင်းထုတ်လိုက်တဲ့ react hooks နဲ့ context api အောင်တုံးတာဖြစ်ပါအဲ့တော့အဲ့နှစ်ခုကဒီနှစ်ခုကိုတခုရွေးပြီးလေ့လာရင်ကျွန်တော်တို့အနေနဲ့ application ကြီးကြီးကိုကျွန်တော်ဒီချာရေးလို့ရပါအဲ့တော့ဒီနှစ်ခုတည်းကတစ်ခုရွေးဖို့ရှိလိုက်ဆိုလို့ချင်း recommend ပေးချင်တာဘီအောအရင်လေ့လာကျင်တယ်ဆိုလို့ချင်းနောက်မှထွက်ပြီးမယ်ဒီကောင်ကခုနောက်ပိုင်းညာ developer တွေတော်တော်များများကြိုက်ကြတယ်ပေါ့နော်သူ့ hook and context api ကိုတွဲသုံးတော့တော်တော်များများရေးလာကြဘာကြောင့်လဲဆိုတော့ဒီကျွန်တော် class နဲ့ functional component ခွာသလိုပဲ functional component နဲ့ရေးရလို့ချင်းကျွန်တော်တို့ရှင်းရှင်းလင်းလင်းလေးရေးလို့ရတယ်ပေါ့နော်ဆိုကြပါစို့ဒီ functional component လေးရေးမယ်ဆိုလို့ချင်းကျွန်တော်တို့ချင်းချင်းလေးရေးလို့ရတယ်တော်တော်များကျွန်တော် class component နေရေးမယ်ဆိုလို့ချင်းဒီသူ့မှာ state တွေပါလိုက် file ပါလိုက်ညာပါလိုက်ဆိုပြီးပို့ပြီးတော့မှတ်ရတာနည်းနည်းများတယ်ပေါ့နော်လောရတာနည်းနည်းများဒါပေမဲ့ရေးနေကြဖြစ်သွားရင်လည်းသူကတိတ်ပြီးမခက်တော့ပေါ့အဲ့လိုပုံစံမျိုးပဲဒီခုနဲ့ content api အဲ့လိုမျိုးရှုပ်ထွေးမသွားအောင်ကျွန်တော်တို့ဘာလုပ်ပြီးလဲဆိုလို့ချင်းလေ့လာတာလွယ်ကူအောင်လုပ်ပြီးသွားတယ်ပြီးရင်ဒီ redis ကတော့ဒီသူကနည်းနည်းသူ့ရဲ့ပုံစံတိုင်းသူကရေးရတာကနည်းနည်းများတဲ့အတွက်သူကနည်းနည်းရှုပ်တယ်ပေါ့နော်အဲ့တော့ကြောက်ဒီဒါပေမဲ့ application နဲ့ရင်လောက်ခဲ့တဲ့ application တော်တော်များများ redis ပုံမှာပဲရေးထားဖြစ်တဲ့အတွက်အလုပ်တွေပိုင်ညာတော့မယ်ဆိုတော့ redis ကရေးဖို့ပုံများပါတယ်ဒါကြောင့်လို့နှစ်ခုလုံးတည်ထားဖို့ကောင်းပါတယ်ဒါပေမဲ့ခုမှစလေ့လာမယ်ဆိုတော့ hook နဲ့ context api ကအရင်လေ့လာတင်ပါတယ်အဲ့လိုလေ့လာခြင်းအဖြစ်ပို့ပြီးလွယ်လာမယ်နောက်ပိုင်းညမှာ redis ကိုတော့ပို့ပြီးတော့ခေါင်းပါတယ်အဲ့တော့ခါကြတော့ဆိုလိုတဲ့အတိတ်ပဲကသူကရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ hook တင် connect api ဘာတွေ့ခေါင်းလာလဲဆိုလို့ရှိရင်သူကဒီ hook ကိုလောလဲ့တဲ့နောက်ပိုင်းကျွန်တော်တို့လေ functional component ထဲမှာ state တွေကိုသုံးလာနိုင်တာဖြစ်ပါတယ်နောက်ဆုံးသူက upgrade react ကနေသူတို့ upgrade လောလဲ့တဲ့ပုံစံမျိုးပေါ့နော်အဲ့တော့ခါကြတော့ကျွန်တော်တို့နောက်တစ်ဒီ basis ပြီးသွားပြီနောက်တစ်ဆက်လေ့လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ app တွေကိုရေးဖို့အတွက်ဆိုလို့ရှိရင်ပေါ့နော်ဆိုလိုတဲ့အတိတ်ပြပါလဲဆိုရင်ခဏလေးပေါ့နော်ကျွန်တော်ဒီမှာ run ကြည့်လိုက်မယ်ခဏလေးနော်ဒီမှာဆိုလို့ရှိရင်ဘာလာမလဲဆိုရင်ရှင်